Hello, hello, hello. Alo, mai mingla ba shin. Like tak khe bo no. Khu takha nan nan ka di thi lou mi kwet bet chan bo no. Ah, pyan la bi do yai pya ba de shin. Tacho a ma shin da du le shi de shin aw. Nan nan lou pya bi ba me. A kou long bo no. A kou long di ma tet la khe me. Du le shi le me de. Khna sa. Di ma a khu a sha lan ma ji ya ni di ya ni sa win ya ba de no. Khna sa lu ma thwat la de. Lai kao le me de. ก็สิไลก์อ่ะตะยอดตะละนายอดตะละพี่มิงคลาบามิงคลาบาดีมาที่ลงมีกล้วยไล่อูนังกาตะขาคณะสนอตะมีเนาะตะขาเปลี่ยนพี่တော့เปลี่ยนล้วยปะไปดาบ่เนาะตะชั่วอ่ะไม่ติบ่เนาะเนี่ยเบมาเลยสรดีมาที่ลงชื่อคุณน่ะสาเปลี่ยนจองไปหน้ามาบาดีมาลำมาจีมาบาโหชื่อตอนแลนบวยมิวเนี่ยยောက်อ่ะแม้มาลั่นจองปะตะที่หมดปูอ่า ดาลัมมาจีเบมาเนาะเตลีโดเนาะปะเมเนาะเปลี่ยนปะเมเนาะไฮเดไฮมาชิงดิมาลัมมาจีเบมาเนาะดากูดิมาทีลงชิเนเนทีลงอนาวเปลี่ยนยาไว้บ่เนาะดาลัมมาจีเนาะดาลัมมาจีเปลี่ยนดิเมกั่วเนียโหปะบ่เมลอชิตอตะปูโทเนนีลาอะเดนีนีเลยเวตะปูโทเนดิมาเนาะดิมาดิลัมมาจีโหเตชาจิเนาะลัมมาจีฮอพิพิมาตะมีดิกูวินเมตะมีจ่อบาพี่อ๋อไม่จ่อหูเนาะอ๋อเอ sorry。ဒီမှာပါဒီဇယက်ဘေးနားနေစောင်းဝင်ရပါတယ်။ဒီဘေးနားနေစောင်းဝင်ရပါတယ်ရှင်။အဝိလာရနဲ့တယောက်တစ်ချက်ရှယ်သွားပေးပါဦး။နော်။လမလေးလဲထောင်အောင်လုံးနော်။ဒီမှာဒီလန်တက်တက်ကိုစောင်းဝင်သွားရပါတယ်။ဘာလို့ရွာကြောင်းမပူနော်။ဒီလမတက်တက်ကိုစောင်းဝင်သွားရပါတယ်ရှင်။တယောက်တစ်ချက်လေးရှယ်ပေးပါဦး။မြေကွက်တစ်ခါပြန်အတိအပြင်ရိုက်ပြပါတယ်။ဒါလိုက်လွှင့်တာပေါ့နော်။လိုက်လွှင့်ပြီးလိုက်ပ
ဆိုရအောင်လုံးဟာပေ50အရှိတရား29မြန်မာငွေ3130အလေတန်းလာမှာဆို65သိန်းပါရှင်အာနောက်အလေတန်းတစ်ခုမှာဆိုလဲ85သိန်းကျောင်းလာရှိပါမယ်ရှင်ဟောက်ဖြည်းဖြည်းပါဒီမှာအခုဝယ်တဲ့လူတွေပြန်နေပါပြီနော်အခုဝယ်တဲ့လူရှိလာလို့မေးတယ်ဝယ်တဲ့လူတွေလည်းရှိနေပါပြီနော်တယ်လီတို့နော်အာအိမ်ဘေးနာလာမှာပဲနော်ချစ်ဆောင်တို့နော်လမ်းရကောင်းလားမသိဘူးရှင်လမ်းကောင်းလားမသိဘူးလမ်းကောင်းမကောင်းတစ်ချက်တော့ပြောပြပါဦးအာဝဲယူအားပေးလို့ရတယ်နော်ဒီမှာမြေကွက်နေရာကိုတေးချရိုက်ပြတာနော်လမ်းမကန်းနေအစအကောင်လုံးအသေးမွားအစကန်းနေအကောင်လုံးအကောင်လုံးရိုက်ပြပေးပါတယ်ရှင်ဒီမှာဖြည်းဖြည်းလေးချင်းပဲနည်းနည်းတို့သွားပါတယ်ဒီနေ့ကလည်းမိုးလည်းရမ်းတာရတယ်မိုးရွာနေတာတဲ့မိုးမရဘူးတဲဒီမှာလေးနော်တဲနော်အဝင်ကြည့်ပါဝင်ကြည့်ပါရှင်ဖြည်းဖြည်းလေးပုံမူခြံရတော့မနော်ဒီမှာခြံရတော့မယ်နည်းနည်းလေးပုံမူသွားခြံရတော့မယ်နော်ခြံရောက်တဲ့ widetilde ဝင်ကြည့်ပေးပါခုနကတချို့ကပဲနေရာမှာရှိလဲပြောလဲဆိုတော့အဲ့လိုမျိုးပေါ့နော်ဝယ်ယူအားပေးစားပါအောင်လို့ပြောပြီးရောအာအမပေါ့နော်ဒီကနေ့ရှေ့မှာဒေနာမဆိုအိမ်တို့လည်းအများကြီးပါပဲဖြည်းဖြည်းပုံမူဒီဘက်ကွေ့မယ်ဒီဘက်လေးကိုကွေ့သွားရပါမယ်ပြီးလို့ရှင့်ခြံကဟိုးရှေ့မှာပါဒီနည်းလေးပါပဲနော်ဒီနေ့လေးပါပဲရှင်မင်္ဂလာပါနှုတ်ဆက်ပါတယ်မင်္ဂလာပါနှုတ်ဆက်ပါတယ်เนาะဒီနေ့လေးပါပဲเนาะရှင်ကြည့်ပါအောင်ရှင်ရောက်နေပါပြီဒီမှာခြံကွက်ရောက်နေပါပြီဘယ်ကွက်ပုံမူဟောဘီဒီမှာခြံကွက်ရှေ့မှာပါခြံရဲ့မျက်နှာစာပေ50အရှိ120ရှိပါတယ်နေနေပြောထားတဲ့ကတိအတိုင်းဆက်တနာကြီးခွဲပေါ့နော်ဒါမဲ့နေနေနောက်ကြွားတယ်မြေလာဝယ်တဲ့လူတွေကိုရှင်းပြရတာပေါ့နော်အဲဒါကြောင့်နေနေကြသွားတာနော်တယ်လီတို့နော်ဟမ်ဒီမှာပေါ့နော်ဒီမှာပါမြေကွက်နေရရောင်းနေပါပြီရှင်မြေကွက်ရတာနဲ့ချက်ချင်းမလောရှိလဲပါပါတယ်မလောရှိဖုန်းပြန်ကင်ပေးပါမယ်လောလောဆက်ဆက်မလောရှိကာမောင်းနေပါတယ်ရှင်မလို့ရှိဒီနာမှာရည်ဒီနာနေပဲရည်လိုက်တော့မှစိတ်ဆိုးတယ်ဘာဖြစ်ချင်စိတ်ကဝင်စားလာလုံးမတော့ဝင်စားပါ prepare for way ဘယ်လိုမလို့ရှိ Okay မမလို့ရှိဖုံးပြက်ကင်မယ်မမလို့ရှိပြန်ပြမယ်နော်ဟဲ့แต่มันเนี่ยเรา
ตามมันยามาห่อบูตามมันยามาห่อบูเนาะที่ลงสัญญาจีว่าที่ลงสัญญาจีว่ามาบ่าเนาะแอมิวเน่ไลมวยอันเก่าเนี่ยแล้วสิดิมาที่ตะคู่อยู่ทางนี่แหละมูยอมาตู่ดิมาลอเช่ดูจิล่ะอืมตาบาอันนี่กล้วยเลบาเช่มาลอเช่ก็มีกล้วยเนี่ยอะคู่คุณน่ะกันเนเน่น้าจ้าตัวได้สุดาเลยบ่เนาะอ่าคุณน่ะกะโหลาเวได้ลูกชิมจ้าเนี่ยโหลเนเน่น้าจ้าว่ะเนาะอะคู่เนเน่โดยองนี่เด้มีกล้วยกะเบมาสิเลยสุดาเมเม้นี่จ้าได้ที่ลงสัพยาจี้ยอมาบามาลอเช่ซินตาတော့ဗောနော်မျက်နှာစာဆိုရင်50ရှိတယ်အရှည်အား120ရှိပါတယ်ဝယ်နေဝယ်ဝယ်နေတဲ့သူတွေလဲဆိုင်ရံတွေလဲထထထသွားပြီဗောနော်အာမြင်မြင်လေးလာထပါလို့ပြောချင်ပါတယ်စံပေါက်ပါလို့ခွင့်တာဟိုသူယူနော်ဘယ်လောက်လဲလို့ရှိနေပြီပါဦးလိုင်းကောင်းပါလူလိုင်းကောင်းကောင်းတယ်60 61မင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါနှုတ်ဆက်ပါတယ်လာမိကွဲတော့ပြမယ်ဒါအရှည်တိုင်းလေးဒါယူပြီးရလို့ရခွန်ခွန်စစ်ကြံတော့အစိမ့်ပဲကြခွန်စစ်ကြံနေတဲ့ဆရာဘယ်ချမ်းလားလောရှင်ဆရာဘေးလူဘူးသူယူတော့ဘယ်ချမ်းမပါရှင်ဟာလောရှင်ဘလို့ပါကြီးလဲမတိတာလေးကိုမင်းလို့ရတယ်နော်ဒီမှာရှစ်တန်းလေးအဲ့ဒီခေါင်းလေးကလိုင်းလမ်းနှစ်ဖက်လမ်းလမ်းနှစ်ဖက်လားဒါလမ်းနှစ်ဖက်လားပါရှင်ဒါတော့လည်းတော့တော့ဘူးတော့ပြွက်ပွဲလောက်တာလားမလောရှင်တိတော့ဟဲ့နိစနကနာပွဲလားမသိဘူးဝေပူအောင်မလားဒီလောက်ဆန်းဝေပူအောင်မလားရှိတယ်60နင်းပါရှင်ဘာမှမမီသေးဘူးချစ်နေပါမေးချင်တာလည်းပေါ့နော်ဟာဒီရေးညံနေတယ်အပိုက်ချပလိုက်စိတ်တင်တာဘာသူဖွင့်တာလဲလို့ဆမ်းမြရောင်းတာလားဗျာတဲ့ဖြည့်ပြီးပါဗျာတဲ့ရောင်းနေပါတယ်ဆမ်းမြရောင်းနေပါတယ်ရှင်ပြောပြလိုက်လီမာလို့ရှိဟုတ်ကဲ့ချက်မိရောင်းနေပါလေเนาะဖအံမြို့နယ်လိုင်းပွဲချင်းရင်လို့ချင်းရင်စီပြီးသွားเนาะပြီးရင်အပေါ်မှာလေးချထားပေးတဲ့ဖုန်းနံပါတ်လေးတို့လည်းဆက်သွယ်လို့ရပါတယ်သူတို့ရဲ့ Viber လေးမှလည်းသွားလို့ရပါတယ်เนาะအရင်ကြလည်းရတယ်ရှင်အရင်ကြလည်းရတယ်ရှင်အရင်ကြ6လအပြတ်ပါเนาะ6လအပြတ်တော့စိတ်ဝင်စား CB Viber เนาะဖုန်းနံပါတ်ချက်ထားပါတယ်ဆက်ရကိုဟဲဥသာပေးလိုက်လာစစ်ဒီဘက်ဟုတ်လားအဲ့မှာသူသာပြန်ချင်းပြန်โอเคเวลาตะบี้เลเมเมปะเมดาอะรอลอชิยอืมเนเนมีเมเนาะโอเคซันโซกะเมียกั่วยางนาเบเนียมาชิเลเบเนียมาชิเลลามีนี่จาโลอะดาอะกอลองติอาเนเนเปียวปะไปบะเมอะคูเลชิเนเนโตยางนี่เดเมียกั่วอะบอเนาะพีลงสั่นปะจีวาเบนาอะชิเนเนลีต้วยยောက်บีแลนบวยမျိုးเนกะบอเนาะลอชิเนาะโอเคดีนาลีဝင်လို့ရှိ10นาทีပဲคุณน่ะกะမတိတဲ့သူတွေဆိုရင်အနောက်ကနေပြန်ဆုပ်ပြီးတော့ပြန်ဝင်ကြည့်လိုက်ပါအခုဆိုရင်လာဝယ်တဲ့သူတွေလည်းရှိနေပြီးတော့လောရှင်တော့အရင်ကျနဲ့လည်းရတယ်နော်လောရှင်တော့တိန်း30ရင်သွင်းပြီးတော့အရင်ကျနဲ့လည်းပေးလို့ရပါတယ်ငါလာအပြက်ပေါ့နော်လောရှင်တော့โอเคအခုဆိုရင်နည်းနည်းတော့ရောင်းနေတယ်မိကွာပေါ့နော်ဒါအလဲတန်းလောက်လေးဒါတော့အရှိတန်းအလဲတန်းပြမယ်မလောရှင်အလဲတန်းဆိုရင်65သိန်းရယ်85သိန်းနဲ့ရပါမယ်ပေမျက်နှာစာ90အရှိရ120ပါမလောရှိဒီတတန်ရင်လမ်းဆိုရင်လည်းနှစ်ဖက်လားလုတ်ပေးထားပါလေပြီးလို့ရှိရင်ဒီဘက်တတန်ရင်မလောရှိဒီအလဲမှာလည်းလမ်းရှိတယ်တော့မလောရှိနော်ဟုတ်ဆင်ဒီမှာပါစီးမလောရှိတကွက်ကိုပေါ့နော်လောရှိမြန်မာငွေ65သိန်းနဲ့85သိန်းနဲ့ရောင်းချပေးပါတယ်သူ့ရဲ့အရှိရ120သူတို့ကမြေနှစ်ကွက်ဆောင်တကွက်ထဲနဲ့ရောင်းချပေးလိုက်တာတန်နေပြီတော့လို့ရှိနော်ဒီစရဘယ်မှာမှမရအောင်ခုချိန်ဆိုရွှေဈေးဆိုရလဲအရန်ကိုကြီးတက်နေပြီတဲ့ချိန်မှာမြေကိုဝယ်ပြီးတော့စုထားပါလို့မြေဝယ်မရှုံးပါဘူးနော်လို့ရှိနော်ကောင်းတဲ့အစင်ပြေတဲ့ပတ်ဆက်ရှိတဲ့ဆိုရရင်းနှီးမြောက်နိုင်ထားလိုက်ပါတန်တယ်နော်အရန်တန်တယ်နော်โอเคဟုတ်ပါလေတန်လာမှာပေးရပေးရကွက်ကလေဟာပေးရကွက်ကလေချီလုံးဘတ်ချန်ကရက်ကွက်မဟုတ်ချီလုံးရှေ့နေနေတော့ရောက်ပြီအနောက်ကတင်ကြိုင်းမဟုတ်ဘူးနော်မားနေတယ်တင်ကြိုင်းမဟုတ်ဘူးအနောက်ကဟိုမှာဟိုဗလဲဆက်ရလေးလေးကိုရင်လေးကိုရင်လေးဖရာအဲ့ဒါတီလုံးဘက်ချံမင်းဒီကောင်းရွာဟုတ်တယ်မင်းဒီကောင်းရွာဘက်ချံဖရာတေးတေးလေးတွေပါရှစ်ခစ်ကပကံလို့စောက်ထားပါတယ်မလို့ရှင်အဲ့မှာကိုဟင်ကြည့်လိုက်လေဖုန်ထဲမှာဒီမှာပြန်လို့မရလို့ပြန်လို့ရတယ်လေကိုရဲ့အော်ပြန်ချစ်လာပေးနည်းနည်းဟိုဟာလုတ်ပေးမယ်ပြန်လိုက်လို့ရှင်အကြ VPN ကြောက်တော့မင်း VPN ကြောက်လိုက်မကောင်းတာပါတီကြိုင်းမှမရှိဘူးနော်
ปอกยาดิไม่เปียวเนี่ยพยาอะล่ะพยาพยานี่ไม่เหรออ๋อมาพยาดิพยาโนเปียววายเนาะเนี่ยนะมาไม่ยอมเอาพยาพยาไลน์ก้าวเนาะเบลพยา33เลยรอชิบัดเยอะเลยตามมันเปียวดีกว่าอูซิไลน์จ้าแม่เนาะอาจารย์แต่เนาะคุณตุ้ยลาเวได้ลูกแล้วสิได้พี่ก็รอบาชินทินดาตีนใจเนี่ยโอเคย่าบาเลยย่าเลยเยแล้วไม่เหมี่ยวหูเนาะตะโชอ่ะเปาะตาได้เยเลุล่ะแต่ไม่เหมี่ยวหูเนาะเหรอใช่เนาะไม่เหมี่ยวป่าวูเยมีอส่งย่าบาเลยไลน์สุยินอะก่งกาวก่งกาวแม่เต้ VPN ไม่เข้าเฮ้ยบ่ใหม่เด้ใหม่เต้ใหม่เต้เต้เลยเนาะออริ2เยออริ2เยนาวบาชิดีเลยดีแค่เลยกูแต่มันไงมาเป็นแค่ชิเลยดีแค่เป็นดีแค่เป็นเนาะออริ2เยใหม่เต้พี่เหรอตะอีเนาะเฮาพี่นาวเหรอเปล่าจมไม่ต่อเตลีเนาะอ๋อตะลีเนาะ sorry เดี๋ยวๆใหม่เต้ตะลีเนาะออริ2 MPT โอเคโอเคเดี๋ยวมาปะแม่ดาอเชอเชအရှေ့မြေခွက်ကလေလေမြေချမ်းမြေလားတဲ့မဟုတ်ဘူးဦးရင်ချမ်းမြေဦးရင်ချမ်းမြေပါဦးရင်ချမ်းမြေပါဒီအရှေ့ခွက်က130အကွက်လာလာလိုချင်ရအရှေ့ခွက်မြေပေါ့စာချုပ်လားတဲ့ဂရမ်မြေစာချုပ်လားဗျာတဲ့စာချုပ်အကယ်လို့ဝယ်ယူဝါတဲ့ဒူဆိုရင်ဘောနော်အားလုံးအတွက်နှစ်ဦးတစ်ဖက်တူစာချုပ်ချုပ်ပေးတယ်ဩက္ကဋ္ဌတွေလည်းချုပ်ပေးပါတယ်လောဝအမကန့်ချက်ရှိရှိရောင်းချပေးပါတယ်အရှုပ်ရှက်กินတဲ့เนาะဘာမှစိတ်ပူကြမလို့ဘူးတန်းရင်လာဝယ်လိုက်ပါစစ်ဆုံးတော့တန်းတယ်တန်းတယ်เนาะအရင်တန်းတယ်ဒီရှင်းမျက်နှာကွက်ဆိုအရင်လာတယ်လောချေဟုတ်ကဲ့ဆင်းအပြင်လေးဆိုရင်လာမီးတိုင်တွေလည်းရှိတယ်မလောချေဟုတ်ဘယ်လာအရင်တန်းတယ်လောချေမကြည့်ပါအကွက်လာလို့ချင်အရှေ့ကိုယူပါရေမြုပ်ရင်ကစုံရဲစိုက်မယ်လေစိုက်ပါရှင်စိုက်လို့ရပါလေရေမြုပ်ပါဗျာလဲကစုံရဲစိုက်မယ်လေတော်တယ်လာလို့ရဒါအနည်းပြောမယ်အလားအလားကွက်လေးကိုလိုချင်အရှိကွက်ယူအရှိကွက်ကပေ50အရှိ120မြန်မာငွေ3130ရောင်းချပေးပါတယ်เนาะအကွက်လာဒီမှာတတိုင်ဒီမှာ30เนาะ30ဒီမှာ70ဒီဘက်မှာတတိုင်ကြီးတိုင်းလည်းရှိနေပြီးတော့ချင်ဒေနာလည်းအဲ့တောက်လည်းမြန်မာရှိနေပြီးတော့ရှိနေဒီမှာကမှလောရှိဒါအရှိကွက်ပါตาปอนเนาะมาตะไตปอนเนาะตะไตไตเนี่ยดิตะไตปี50ตะลောက်เจ๋ดอ่ะไอ้ณလုံးสาซောက်ลงยาได้ยาว่าหนกแกโกเลยตะแกสาเนี่ยพ่อทาไปละเนาะชิครับๆอะล่ะจ้าโกตะแกยางตอกฉินเลยตอกลงยาได้ตอกยาได้ปอนเนาะครับๆอีก็ไม่ดีหรอกเชิไม่เข้าโมโมล่ะอีล่ะโมเอ๊ะบลูโมเลยมาละเชิดิแบบล่ะติล่ะซีหลุดได้โมเชิ120โหปะเมจิมาดิตะไตเนี่ยอะเชิ120โหปะเมติอะยังละเดดิมาติแกฉามาล่ะมาละเชิအရှိတရား90အရှုပ်ရှင်လမ်းရှိဘူးနော်ဆက်กินတဲ့ကောက်လုံးกินတဲ့ကောက်လုံးတော့ဆောက်လို့ရတယ်လို့ရှိအရင်တစ်ခါပြောတာလမ်းဘေးက95သိန်းဆိုမမနန်းတဲ့မဟုတ်ဘူးမဟုတ်ဘူးလို့မဟုတ်မဟုတ်ဘူးအရင်ကမာဝါလို့ပြန်ရေးဟုတ်တယ်ဟုတ်တယ်အရင်ကပြောတာကတော့ဈေးမာဝါတာပေါ့နော်အဲ့ဒါကြောင့်မှန်ပါအကွယ်လားဆိုရင်အကွဲလားဆိုရင်မြန်မာငွေ330ပေမျက်နှာစာ50အရှိရ120ပါရှင်အရင်လိုက်တုန်းကတိတ်မရှင်းကြလို့ပြန်တစ်ခါပြန်လွှင့်ပြရတာနော်လမ်ဘီနာကတဘောကျလိုက်တာမှန်နေရေးတဲ့လမ်ဘီနာကရန်တက်တယ်ဘူးတူယူနော်လမ်ဘီနာဆိုအခုဆိုရင်လာလာလာတဲ့တူတွေပေါ့နော်လာဝဲတဲ့တူတွေပေါ့နော်အခေါ်လို့ပေါ့နော်လမ်ဘီနာမှာပဲဝဲဝဲသွားကြတယ်လို့ရှိဦးတူယူနော်ဦးတူယူယူတော့ပဲပြီးလို့ရှိရင်နည်းနည်းပြောချင်တာကတော့ဘလို့ပြောမလဲအရင်တစ်ခေါက်ကနည်းနည်းတို့လွင့်တာ95သိန်းနဲ့85သိန်းနဲ့နည်းနည်းတို့ပြောထားတာတော့အလေတန်းလောက်မှာပဲဒါမဲ့နည်းနည်းကဖင်ရှေပြီးတော့အရှိတ်ကိုသွားရိုက်ပြောက်သွားတာဟုတ်တယ်ဆရာဒါတော့အားလုံးတောင်းမဲ့ပါတယ်အဲ့ဒါတော့ကြိုပြောထားမယ်နော်ဒီမှာ95သိန်းနဲ့85သိန်းအကွက်လေးကိုပြမယ်လို့ရှိညီမကထိုင်းမဆိုတော့အမတို့ကိုသွားကြည့်ခိုင်းမယ်တဲ့လာကြည့်ကြည့်အမဖုန်းနံပါတ်ပေးရနော်30ထဲပြီးတာနဲ့အရင်ကြက်ရပါပြီနော်ဟုတ်တယ်နော်6လအပြတ်နော်6လအပြတ်ပါလမ်းလေလို့ရှိလာတော့30ကြော်တဲ့ပဲကြာတော့ဗျရဘူးတဲ့အရင်တစ်ခါကတဲ့ကပဲလာဝယ်မှာတဲ့โอเคโอเคအရင်တစ်ခါဆိုရအလေတန်းရမယ်နော်ဒီအလေတန်းနော်ဒါအဲ့ဒီအလေတန်းဒါ95သိန်းရမယ်နော်95သိန်းတိုင်ဒီမှာတတိုင်းပေနေရလဲတဲ့ဘယ်မြို့နယ်လဲရှင်းတဲ့မိုင်းပွဲမြို့နယ်ထီလုံးစံပြကြီးရွာအရှိမ1မိနစ်ဝင်ရပါတယ်စာတပြည့်စာတပြည့်နဲ့ဝေးလာအမကြီးတဲ့အမကြီးဘေးမှာမဟုတ်ဘူးနော်อาชาลาลามาจีเบโลเจดีเซเนเบเนียมาไม่อยากหูเนาะล้อชิเนาะอะจูပြောထားမယ်တချို့ကဘယ်လိုပြောမယ်လမ်းမကြီးအာရှလမ်းမကြီးเบโลเจတယ်လိုချင်
ဟိုမှာပဲကိုကကိုတောင်းဝဲစားတာနန်းနန်းတို့ကအရှလိုင်မကြီးနဲ့တမင်းနဲ့အထဲကိုဝင်ရတဲ့အကွက်လေးပါရှင်စားတပြင်းနဲ့ဝေးလာစားတပြင်းနဲ့ဆိုရင်နန်းနန်းတို့ကမောင်းရင်တော့တနာကြီးခွဲပေါ့စားတပြင်းကပဲသူပြောမွန်းနေမယ့်စားတပြင်းကခန့်ရမှာရှေ့မှာလေအော်အဲ့ဒူးရှေ့မှာအခုနန်းနန်းတို့ကရောင်းနေတဲ့မြေခွဲရတော့လမ်းပွင့်မျိုးနဲ့ထီလုံးစံပြကြီးရွာအရှိနေနေသွားရင်တမနစ်အထဲဝင်ရောက်ပြီးအခု65တိန်းတဲ့အကွက်ကိုပြမယ်ဒီတတိုင်းပေရ50အရှိရပြ20အလဲတန်းလမ်းတစ်ဖက်လလုံးဝအရှုပ်ရှက်ကင်းပြီးလို့ရှိလဲငင်းစရာမလိုဘူးလမ်းလဲကြက်ကြက်လုတ်ပေးတယ်ကိုကြီးဝဲချင်း CB နော် CB Viper CB Viper အပေါ်မှာလည်း Viper လည်းစားလာပေးတယ်ဒီမှာတတိုင်းလောရှိအတိုင်မကြားလဲဒီမှာတော့အကွက်လာပေါ့လောရှိရဲ့ဟာအဲ့ဒါအလေကွာအလေအလေတန်းလေ65တိုင်းလေဒီမှာအရှိ120ဒီလောက်ရှိ120ဟိုးနော်ဒီလောရှိပြမယ်ဟဲ့တန်မကြားရဘူးလားဘာလို့တန်မကြားလဲတိတော့တရားရေးပါဟဲ့အတန်ကြားရအတန်ကြားလားမြေချင်းစရာလေးတဲ့ကြားလဲကြားလဲငါအတန်မကြားဘူးဆိုဒီဟိုတို့နာပြမြေချင်းစရာလေးတဲ့ဒီမှာအရှိ120လောရှိနေချင်းလဲဆိုဝယ်လိုက်တော့တဲ့နော်အရင်လားဟိုဘက်မှာအရင်ကြားလဲရတယ်တဲ့နော်စစ်တဲ့အကိုတဲ့ဘယ်အကိုပြောရလဲတင်းတော့အကိုကများတယ်နော်ဂျေဇုနေရ20နဲ့တယောက်မင်္ဂလာပါဟုတ်ကဲ့ဆွန်နေရ20နဲ့တယောက်ပါရှင်လောရှိကြားတယ်တဲ့ဟုတ်ကဲ့ဒီမှာနေရ20အရှိရတော့ရှိတာအစီတော့ရှိတာလောရှိဒီတိုင်နော်တတိုင်ဒီမြေကွက်ကဘဝရင်ဘယ်မှာမှမရဟုတ်တယ်ဆွန်အရင်တက်နေပြီဒီမြေကွက်ကဘဝရင်ဘယ်နေရာမှမရဘူးငါတော့ဒီအလေတဲ့ဘယ်နေရာလဲတဲ့ဖအံမျိုးနဲ့ဟိုလိုင်းပွဲမျိုးနဲ့ထီလုံဆန်ပြကြည့်ရောဖအံအနီးပါရှင်အခုဗလဲအရင်ကြလဲရသလိုရေမီးစုံရပါရှင်အရှုပ်ရှက်ကင်းပါတယ်ရှင်ရေမမြုပ်ပါဘူးရှင်ဟုတ်ပြီဒါ65တိန်းတက်ကွက်လေးတလေး65တိန်းတက်ကွက်လေးအရန်တက်တယ်တလေးပြီးလို့ရှင်သူတို့လေးရပေါ့နော်မြေနဲ့ကွက်စာကိုတကွက်နဲ့လောက်ထားတာတလေးနန်းကိုပြောလိုက်ပါတယ်လင်းချပြီးလင်းပဲလင်းဝယ်အနောက်ကလင်းကိုဝယ်သွားလိုက်ไต่30เนี่ยอะเปลี่ยนไต่ตองกันนะเฮ้ยใช่ดีมั้ยล่ะไม่จริงอ่ะตัวอะเปลี่ยนอะไรไม่ป่าวกูแหละล้อใช่ที่มาดีอะแควะ65ไต่ตองแควะจ้ะมั้ยล้อล้อโอ๋ที่มาอะเปลี่ยนอะไรไม่ป่าวกูแหละที่มาอะไรดิที่มาเล่นอะนาเป็นเสร็จแล้วก็บ่าวอะยินตะขาပြောแต่65ไต่ทาไปมาแน่แหละโมอะยินตะขาပြောแต่65ไต่ทาไปมาแน่แล้วสู้อะเหล่แควะไปย่ามั้ยเนาะแควะย่ามั้ยเตเล่အလေတိုင်းရမယ်ပြီးရကိုကိုဟိန်တို့ကိုစိတ်လာပြည်တို့ကိုအောင်တို့စာပြန်လိုက်မယ်ဒိုင်းပြကြေးရွာနီးလာတဲ့ဒိုင်းပြကြေးရွာနဲ့ဝေးတယ်ဝေးတယ်လေဒိုင်းပြကြေးရွာက25မိနစ်လောက်မှာရတယ်လိုင်းဘာလဲလာအကုန်လောက်မှယူမယ်ဆိုရင်ရအောင်မလားဆိုရင်အရင်ကြသွင်းလိုက်တော့တဲနော်ရတယ်ရတယ်အရင်ကြသွင်းလိုက်အရင်ဆံမရတော့တော့လမ်းမတန်းအခုလောဆယ်ရတော့ခုနကွက်ပဲလာလာအာလာလာ6ကွက်ပါဆက်လာလာသွင်းတဲ့လူတွေလည်းကြားနေပြီဆိုင်ရပြည့်လူလားဆိုင်ရအရင်တွင်ပေါ့နော်လက်ကုံမယူမယ်ဆိုဆိုင်ရအရင်တွင်ပါရှင်လက်ကုံယူမယ်လူလဲဆိုဆိုင်ရအရင်တွင်ဟုတ်တယ်ငါလာအရင်ကြတပတ်ခါလာဝယ်မယ်လူဆိုင်ရလာပေးမယ်ဆိုရင်ဒီမှာ85တိန်းတက်လောရှိနဘာကိုလာယူမယ်တဲ့အစီ85တိန်းတက်လန်နာကတဲ့120ဟုတ်လားမနန်းတဲ့120ဟုတ်လားတဲ့လန်နာက120 50ရှိပါတယ်ပေမျက်နှာစ50ဒါနှစ်ဖက်လအရှိရ120ပါလောရှိဒီမှာ85တိန်းတက်ပြန်တယ်ဒီမှာတတိုင်ဒီမှာတတိုင်မတော့ခွာလိုက်မလောရှိဒီကူလားဒီမှာ85တိန်းနဲ့ပြမယ်အဲ့ဒါငင်းခုတ်လေးဖြစ်မှဆိုလို့အကောလုံးနောက်ဆက်တစ်ခါပြန်ပြီးတော့လိုက်တွေ့ပြပြအောင်တာဖြူချောတယ်နော်အောင်တာဖြူအောင်တာဖြူကြီးခိုင်းတာမဟုတ်ဘူးခြံမီခွဲကြီးခိုင်းတာပါရှင်ဟုတ်တယ်ကိုရချောတာလေအရှိမဝေထားပြီးပြီးဝေထားပြီးပြီးနော်တဲ့အာဟိုဟိုတရားဝေထားပြီးပြီးလားမှာ85တိန်းနဲ့ခွဲလေအော်သူပြောအရှိနာကဝေထားပြီးပြီးနော်တဲ့ဆိုင်ပုတ်နာကဝေထားပြီးပြီးနော်တဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်အတက်ရှူတဲ့ငွေမာစီနော်လောက်တမလမ်းပီကနေတဲ့65တဲ့အရင်တစ်ခါကဈေးပဲလမ်းပီက65သိမရတော့ဘူးအမားနော်လိုချင်အလေလမ်းပဲရမယ်နော်တရားနဲ့20ဖြစ်သွားပြီနော်ပြောမယ်နည်းနည်းဖြင့်ရှေလို့တော့ပြမိသွားတာလောရှိဖြင့်နဲ့ခေါက်ပြရအောင်သူဒီဘက်မှာဒီဘက်မှာ65တိုင်းတက်ပြမယ်လောရှိတရားနဲ့နန်းကိုယူမယ်လေယူသွားလိုက်ငါ့ကိုပြန်လာပေးနန်းနန်းကိုပတ်ဆက်နေဝဲလို့မရဘူးလို့စိယံဘလောက်ပေးထားရမှာလဲတဲ့စိယံကအသိန်း30သွင်း6လအပြတ်နော်တလားဆို10ရင်းကျော်ပဲကြားတယ်နော်တလားဆို10ရင်းကျော်ကြားတယ်လမ်းပင်နာကားတဲ့တေကြခဏပြန်ပြပြပါလားမမကြီးတဲ့โอเคခဏလေးစောက်သေးနော်လ
ซี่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 ဥယျာဉ်ချက်မီနဲ့ထွက်ထားတဲ့ပုံစံမျိုးနည်းနည်းတို့ကဥယျာဉ်ချက်မီပဲအရင်ကဘိုးဘွားပိုင်နေမီကိုပြန်ရောင်းတာပါအကွက်တွေပြန်ဖော်ပြီးရောင်းတာပါရှင်ဒီမီဆိုလုံးဝစိတ်ချအမခန့်ရှက်ရှိရှိနေရောင်းတာနေရာကရောရည်ကြီးလားရည်ကြီးပါဘူးရှင်ပြီးလို့ရှင်နည်းနည်းတစ်ချက်ပြောချင်တာတော့ဘယ်လိုပြောရမလဲနည်းနည်းရောင်းနေတဲ့မီကွက်တွေဆိုရင်ပေါ့တော့လုံးဝယုံကြည်စိတ်ချအမခန့်ရှက်ရှိရှိနေရောင်းချပေးပါတယ်အရှောက်ရှက်မကင်းဆိုနည်းနည်းမရောင်းပါဘူးနည်းနည်းပေမျိုးနဲ့ကလည်းတဲ့လိုင်းဝဲမျိုးနဲ့ထီလုံးစံပြကြည်ရောဖအံအနီးပါရှင်เตยซุดิมาดูมาดูกันหมดหาเสไม่เลยซ่าบ่เสียอันไหนเบ้เป้เป้เนี่ยน่ะซ่างาเป็นไรๆดิมาแลนะตา85ตั้งแต่กั่วเลยบ่าโอเค85ตั้งแต่85ตั้งแต่กั่วเลยบ่าเนาะสิโอเคครับมาจิพี่อ่ะคุณน่ะโหบ่าแลตั้ง130เป้58 100อะชิแลแลมาจีเนี่ยมณีบ่าวเนาะแลมาจีเนี่ยสู้ตะมีเนี่ยมองไม่ยาบ่าได้กาโหล่ะเนาะสิอะซ่าเปลี่ยนจีไล่ป่ะเนาะအစာအပြန်ကြည့်တရားပါမယ်မမရေအစာအပြန်ဝေးသေးတာပါလူပဲနေရာရှိလေတော့ရှင်မြရ16ရောက်အားလုံးပဲမင်္ဂလာပါတင်းငွေနေမှာကြံ့ကောင်းချင်းတွေပဲပိုင်ဆိုင်နေတာပါတင်းငွေနေမှာအလုပ်ပြည့်နေဆိုတော့နော်ခုတစ်ခါနေရတော့နန်းနန်းကမြေခွက်ကိုကြော်ညာရပါတယ်ဆွမ်းနန်းနန်းရောင်းတဲ့နေခွက်တွေကုတ်ထပ်ပါစေလို့စွတောင်းပေးပါတယ်အခုလိုင်းလွင်းတဲ့ချိန်မှာပေါ့တိချင်တာကုန်မေးပေါ့နော်อืมခုလမ်းမနေကြပါပါအရှိကွက်ကိုကြည့်ချင်တယ်မလားခုနကတော့ဟုတ်တယ်ဟုတ်တယ်အရှိကွက်ကိုကြည့်ချင်တယ်ကြားပေးပါမယ်အရှိကွက်က130နော်အရှိကွက်ပြီးနောက်ကွက်လာတော့မော်ရှိကွက်ကပြီးလို့ရှိဒီဘက်အကွက်ပဲပြန်ကြားမယ်ဒီဘက်အရှိကွက်ကတော့130နော်130 95သိန်း85သိန်းအမခန့်ချက်နဲ့ရောင်းချပေးပါရရှင်မီရေမီအစုံရပါတယ်နော်ပါရရှင်တရား30ဟုတ်လားလမ်းနာကားတဲ့ဟုတ်ပါရရှင်ဟိုမှာနော်ဟိုမှာကားဖြူမှာရှိတာအဲ့ဒါလမ်းမနော်ဒါ30ကား130ပေါ့နော်ဒါအနောက်ဘက်ဟိုမှာရှိနော်ဟိုမှာရှိကားဖြူရှိတာရှိနော်အဲ့ဒါ130ဟုတ်အမားတဲ့ဟုတ်ကဲ့ပါဒီမှာခုနတိစ်စစ်တဲ့ကိုတွေခိုးလမ်းမကြီးကြတဲ့ပဲစပြလိုက်လို့ရှိဒီဘက်ကိုလာနော်တေးချပျော်ပြမယ်နော်အစစ်တန်းဆုံးဆိုရင်လောဝနန်းနန်းတို့က330ပေမျက်နှာစာ50အရှိရ120နော်မြန်မာငွေတွေ330ရောက်ချပေးပါမယ်ရှင်ဦးသူယူပေါ့နော်အရှိက3-4ရောက်ဆန်ရလာဆသွားပြီတန်တဲ့အကွက်မမအင်ကွက်လာရှင်လည်းမဟုတ်ဘူးကျွန်တော်ကျန်တာ10 17 13 နံပါတ်6 5ဟုတ်ပါဘူးဆက်ကြရမယ်ဟုတ်အားမီးတိုက်ပါပေမျိုးနဲ့မှလည်းရှင်တဲ့လိုင်းပွဲမျိုးနဲ့ထီလုံစာပြကြေးရွာဖအံမျိုးနဲ့အနီးပါထိုင်းမှာဆိုရင်ဘယ်နိုင်ငံမှာဆိုရင်အိမ်ကလူကိုလာကြီးခံလို့ရပါတယ်တကွဲယူမယ်တဲ့ယူမယ်ဆို CB Viber ကြွပါပေါ်သောမကိုလာပြိစိတ်လာပြိကိုစိတ်လာပြိနော်ကိုစိတ်လာပြိဖုန်းနံပါတ်လည်းချထားတယ်သူ့ရဲ့ Viber မှာလည်းကြွားဟိုင်းလို့ရတယ်ညီဝဲခိုင်းတာနော်သွားကြူခိုင်းတာမဟုတ်ဘူးနော်ကျွန်တော်လည်းတည်းရယူမတဲ့ကြိုပြောထားတာနော်အပေါ်မှာကိုဟဲဖုန်းနံပါတ်လည်းရှိတယ်ကိုအောင်ဖုန်းနံပါတ်လည်းရှိတယ်နော်ဆက်သွယ်လိုက်နော်ဒီလည်းခေါ်ရနော် Viber မှာနော်ကြိုက်ယူပါလိုက်300နဲ့တည်းမှာခေါ်ရတယ်မှာအပြူကြီးလောက်ကိုခါလည်းရောင်းတော့ဖုန်းကြီးကြောင်းခဏပြပေးမမတဲ့ဖုန်းကြီးကြောင်းကတော့ရွာတယ်မှာပဲဖုန်းကြီးကြောင်းကရွာမှာသွားလေဖုန်းကြောင်းကဒီမှာပဲလေဒီအစ်မပဲရှိတယ်ဒီဘေးမှာပဲလေဒီမှာရှိတယ်ဟုတ်ကဲ့ကလေးကြောင်းစီလမ်းဆောက်15မိနစ်ပေါ့နော်ဒီမှာတိတ်ချာကြည့်တိတ်ချာကြည့်လောချေတက်တိတ်နေအကောင်လုံးကပြောမယ်ဒီမှာလောချေတိတ်ချာကြည့်အရှိဆုံးအရှိတန်အကွက်ကိုပြမယ်ဟုတ်အခုဒီမှာတဒိုင်နော်ပေရမျက်နှာစာ50ရှိတယ်အရှိရ120ရှိတယ်မြန်မာငွေ330ရောင်းချပေးပါမယ်အရှိတန်အကွက်ဆိုရင်စရင်ဆယ်ရန်ချသွားတဲ့လူလည်းချသွားပြီနော်လိုချင်မြန်မြန်လာခဲ့ဒီမှာတဒိုင်ဒီရဒီဘက်တဒိုင်းလောချေလားဘာတစ်စင်တော့တာမာတဒိုင်း KH လူချင်လိုက်တာနန်းကြီးရေးနာမဆိုလဲ KH ကဝငိုင်းပြောလိုက်လောချေဒီမှာလောချေဒီမှာတဒိုင်းခုနကဟိုတဒိုင်းနဲ့ဒီတဒိုင်းနဲ့ဟာပေးမျက်နှာစာ50အရှိက120သူတို့ကနှစ်ကွက်စာကိုတစ်ကွက်နဲ့ရောင်းတာမို့လို့တန်နေပြီ330နဲ့အစက်ဟုတ်အဲ့ဒါလမ်းမတန်းဟာတာအနေနဲ့ပြောရရင်တဲ့ထိထက်တဲ့ပါကြီးလေ
မဟုတ်ဘူးနော်သူစာစာပါကြီးလေသူအစော်ကြီးပဲသူကြီးလားဘလို့စာရေးတာလဲဘယ်အကောင်လဲမြင်မိတယ်ပတ်စံအိတ်ကားတဲ့လက်လက်ကြမ်းမှာညတ်တူမဟုတ်ဘူးမဟုတ်ဘူးအားဒါထားလိုက်တော့နန်းရေးလင်းလို့မချင်ဘူးလားတဲ့လင်းမလို့ချင်ဘူးလားတဲ့ဟာချင်ဘူးလေလေယူတာကောင်းတယ်လို့ထင်လို့လားကောင်းလို့ယူပါရင်မတ်တယ်တေးတရားနဲ့ခုနကသူ့လိုက်တယ်တင်ကြိုင်းဆိုပြီးတော့တင်ကြိုင်းမဟုတ်ဘူးနော်အားဒါဖုံကြီးကြောင်းနော်အားဒါဖျားနော်ဖျားသွားရှိခိကဖျားပုံစံနော်ထီလုံးစံပြကျေးရွာနေတဲ့သူအကောင့်တိတယ်လိုင်းပွဲမျိုးနဲ့နေတဲ့သူအကောင့်တိတယ်ခုနဖျားတော့ကိုရင်လေးဖျားနော်အဲ့ဒီမှာတတ်တတ်လွတ်ကောင်းအရင်ကပကံလို့ဖရားနိုင်တဲ့ထားတာဟုတ်ဒုတိယပကံဆိုရင်ဒီမှာအလံတရားမှာဖြစ်မယ်ပထမပကံကတော့ဟိုမှာမန္တလေးမှာဘယ်တော့ဖြစ်လာမလဲတော့မသိဘူးဒုတိယပကံကဟုတ်ကဲ့ဆွမ်းကျေးဇူးဒုတိယဆွေတကုံဆိုလဲတို့ပြောလိုက်တော့မယ်ဒုတိယဆွေတကုံဆိုရင်လဲအလံတရားမှာရှိနေမယ်တည်နေလား250 250မင်္ဂလာပါဒီမှာ330ပေမျက်နှာ50အခြေက320ဟာအခြေကွက်ကွက်လာလေကျော်ပါမကွင်းခေါ်နေပဲလောဆယ်ပါလိုက်ဟဲ့ဟဲ့လာမသိဘူးဒီကောင်ဒီကောင်ကင်းလေးချော်လေးဒီမှာနော်ပစောပစောနိုက်ခေလေးတွေ့တယ်နော်အခြေ120ဟုတ်မျက်နှာစာ50ရှိပါတယ်မြန်မာငွေ330ရောင်းချပေးပါမယ်ရှင်နည်းနည်းတော့အမြေကွက်ရောင်းနေဆိုတာမြေကွက်တိုင်းကိုလိုက်ရောင်းတာမဟုတ်ဘူးလောဆယ်တိတာဇာလာပြီးလို့ရှိရင်နည်းနည်းတော့ဝေ့စင်တယ်ဘယ်လိုနေရာမှမသိတာတဲ့ဟာဝယ်ချင်တယ်ဘယ်လိုနေရာမှမသိတာတဲ့နေရာတဲ့မြေကွက်ကဥယျာဉ်ခြံမြေပါနေရာကတော့လိုင်းပွဲမြို့နယ်ထီလုံးစံပြကျေးရွာအရှိနေနေသွားရင်အရှမအရှလန်ကနေတမနစ်အထဲဥဝင်ရပါတယ်လို့ရှိဟုတ်ဟုတ်ကဲ့ဆွမ်းအထဲဥဝင်လို့ရှိရင်ရောက်လိုက်မယ်အိမ်တွေအများကြီးရှိမယ်เนาะဟုတ်စတင်ကြားနေရောတီလို့ရှိရင်အပေါ်မှာဖုန်းနံပါတ်တွေလည်းအများကြီးလင်းချထားပြီးတယ်ဆက်တွေ့ကိုစိန်လာပြည့်ကိုလည်းဆက်တွေ့လို့လည်းရတယ်လို့ကိုဟိန်ကိုလည်းဆက်တွေ့လို့လည်းရတယ်ကိုအောင်ကိုလည်းဆက်တွေ့လို့ရပါတယ်ရှင်။နည်းနည်းအပေါ်မှာချထားပေးပါတယ်။သူတို့ရဲ့ Viber မှာလည်းဆက်ပို့သွားလို့ရပါတယ်။မြေကွက်လိုချင်မှသာသွားဟိုင်းပါ။မြေကွက်မလိုချင်မှသွားဟိုင်းပါနဲ့။သူတို့ကမအားပါဘူးနော်။သူတို့ကအချိန်နဲ့စာပြန်ပေးတာမို့လို့နော်။တယ်လီတို့နော်တိခန့်ပေးပါ။ကြွာနားလာတဲ့ဘေးရွာပြောရလေ။ကြွာပြင်လာတဲ့ပြစာတင်ချောင်းနောက်မှာပဲရှင်။ကြွာကြွာပြင်လာကြွာပြင်မဟုတ်ဘူး။ထီလုံးထီလုံးအပြင်နည်းနည်း။ထီလုံးအပြင်နည်းလိုင်းပွဲသွားတဲ့လမ်းပဲကိုဒါလားအဲ့တန်းစီကပြောထားတာလေဒါလားပြီးလို့ရှိရင်အနောက်မှာပေါ့နော်ပြန်ကြည့်လိုက်ပါလိုက်လေးကိုပြန်ကြည့်လိုက်ပါလို့ပြောချင်ပါလေလို့ရှိနော်ကျေးဇူးတင်ပါတယ်မြန်မာရှိတန်ကလမ်းမကြီးနားလားတဲ့ဟုတ်တယ်ဒါအခုလမ်းမကြီးနားကိုပြတာလေဒါလမ်းမကြီးဟိုထိုင်နေဒီထိုင်အဆုံးခုတော့ပတ်စံဆူလိုက်အောင်မင်းနည်းနည်းလို့နေလို့တဲ့မပြန်နဲ့ပါရိုက်ချင်တယ်အကျွေးနဲ့ရလားတဲ့အကျွေးနဲ့မရဘူးလို့ပြောနေတယ်လေဘယ်သူကကြွေရမှာတော့တိတ်တုံးဆိုင်နဲ့အရင်ချထားလို့ပြောတဲ့ဟာကိုမူးတယ်နော်လာဆယ်လေးကြော်ကြတယ်အကျွေးဆိုရင်ပြောမယ်နော်ဘယ်အကျွေးမှမကောင်းတငယ်ချင်းကောင်းလဲပတ်ဆက်မပေးနဲ့အမျိုးတွေလည်းပတ်ဆက်မချီပေးနဲ့ချီပေးရန်သူဖြစ်တယ်ပြန်တောင်းရင်အခုနည်းနည်းကဟို65တိုင်းတဲ့အခွက်လလလေးပြဆရာရှိလို့ဟုတ်ရှိဒီကိုလာဒီကမှလာတယ်ဆုံးလေးချင်းရနော်ဟိုမှာချင်းရတယ်အပင်အောင်ပါဆက်တော့ဆုံးတွဲနဲ့ချင်းချင်းတော့ချင်းချင်းတော့ညာဘယ်လိုကောင်းလဲဒီကောင်းဟုတ်လားဆိုင်ဆိုင်ဒီမှာ26ကွက်65တိုင်းနဲ့အကွက်လေးကိုပြမယ်ဒီကွက်ဆိုအရင်လာတယ်ငါတိုက်နေရောနန်းရီတိုက်နေရောတဲတဲ့ဟိုက်တိုက်နေရောလူပဲမျိုးရှိလဲလောရှိ200ကျော်လောရှိဒီမှာ65တိုင်းနဲ့အကွက်လေးအရင်လာတယ်အရင်လဲနည်းနည်းမြင့်တယ်ဗောနော်ဟုတ်ပြီပြီးမှကြည့်မယ်ဟုတ်ကဲ့ပါရှင်ဒီမှာ65တိုင်းနဲ့ပေ50အရှိတရား20မြန်မာငွေ65တိုင်းနဲ့ရောင်းချပေးပါမယ်ဒီအကွက်လေးကိုနန်းပြမယ်ဒီမှာအကွက်ကနံပါတ်26လို့ချင်းလာခဲ့လိုက်တော့ရှိအရန်တက်မို့လို့ပြောတာနော်အရန်တက်နေဒီအကွက်လာတယ်နန်းပြမယ်ဒီမှာကြည့်ဟုတ်ပါတယ်ဒီပါဒီမှာတဒိုင်းဒီရဲ့ဒီဘက်ဆန်တဒိုင်တော့ရှိဟုတ်ဒီလားတော့ရှိဟုတ်တော့ရှိဟုတ်ဒီမှာနော်ဟုတ်ပြီမျက်နှာစာ50နော်ဟုတ်ကဲ့သူတို့ကလမ်းနှစ်ဖက်လောက်ထားပေးတယ်လို့ရှိဟုတ်လမ်းနှစ်ဖက်လောက်ထားပေးပါတယ်လမ်းတစ်လမ်းဆိုရင်ပေက20နဲ့ခုနှစ်ပေရှိတယ်တဲ့ဒီတွင်တော့ဒီမှာနော်ဖိုက်ဒီဘက်ချက်ဆေးယူလိုက်တော့ရေတွင်းရှိရနော်အဲ့ဒါသူများရေတွင်းပေမျိုးလေတဲ့လိုင်းပွဲမျိုးနဲ့ထီလုံးစံပြကျေးရွာအနီးဖက်မျိုးနဲ့ပြပါတယ်ရေမီးအစုပ်ရပါတယ်ဒီမှာဒီမှာဒီချံခွက်ယူမှာဆိုရေရေတွင်းပါတာနော်ဒီအခွက်ကအရန်လာတာဘလို့နန်းနန်းကရိုက်ပြလိုက်တာပါအနန်းကိုပဲမြင်ရတယ်လောရှိမတခါလာမြင်ဘူးရှင်ပြီးမှပြမယ်နော်တင်းနော်ဒီနာပြလိုက်လေကိုမျက်နှာကိုရှင်းပြလိုက်လေကိုမျက်နှာကိုရှင်းပြလိုက်လေตาล้อสิมาเนาะ
จริงๆแล้วโลชิมาบาไม่ใช่ไรบามิงลาบาชินลูกมิงลาบาโลชิมาจิตรุมีก็เลยอาบิลูยาบาเลยโลชิยาบีอาบีโอเปียบีกูเซ็งอาติงใจเด้อเด้อเย็นละเด้อเตเล่ดีด้วยสิเนาะดีมาอาบีจีเล่สิเด้อดีอาบีก็นวลๆเปียบ่เนาะหึนวลๆเปียเล่บาอะเย็นเล่ละบาเด้อปิโลชิกูส่ายซอกบาใต้ดีๆนามาบ่เนาะถ้าถ้าโลชิอะเย็นแต่เด้อดีๆอ่ะกั่วซอยิงดุ้ยสิเด้อกูเซ็งอาติงใจเย็น Viber Messengerตั้วลุยาบาเดส่งลุยซินดีมาดีอะแควซื่อเนาะยืนด้วยชื่อเดี๋ยวครับดีนัมเบอร์26ซื่อสัตตังกูนามาล่ะมาสัตตังกูนามาหอบปูเนาะผะอั่นไลน์บวยอันนี้เนาะหอบปูเนเนเปียวปะเมลอชิอะปอมาสะแลติ่นทาไปเดกวยสาโอเตชาพัดปีมาเวไลน์กูจิบาล่ะอะปอมาแลไลน์ตุยสาตุยอะนาอะยิงอะยิงจาซื่อเนี่ยแล้วปล่อยนี่แหละงาม้อนี่พี่โอเคซะโซเตชาจิอปอมาไลฟ์တွေပါတွေฉะထားပေးတယ်လေဘယ်နေရာမှာရှိလဲဘယ်နေရာမှာရှိလဲလာလာမေးနေတယ်ကွယ်အပေါ်မှာတင်ထားပေးပါတယ်လိုင်းပွဲမြို့နဲ့ဖအံ့နဲ့အနီးနာဖြည့်လေးပြောဖြည့်ပဲပြောနေတယ်လေတကယ်ပြောနေလို့လားကြာကြာရေးဆိုင်ဖြစ်ကုန်ဖြစ်နေပြီမစိငါမူးရဲ့လို့ရှိငါမူးမှမူးပဲဟုတ်ကဲ့ဆက်ပြောတာအစားကလည်းတင်30တွင်းလာအဲ့ဒါတော့အရင်ကြပေါ့နော်အရင်ကြအရင်ကြကကွာမူးလေပြီနော်အတိန်30အရင်ကြားရင်တွင်းတော့6လားဆိုအကြည့်ပေးရပါမယ်ရှင်းအပေ6အပေ40 60လောက်ပေးဗလားအပေ40 60လာရှင်းတဲ့မာဘုံအပေါ်မှာပေးမျက်နှာ50အရှင်း120လို့ပြောတာကွာလောက်ယူမယ်မမနန်းရေတဲ့နေမလို့တဲ့မမနန်းနဲ့နေမလို့တဲ့တမနဲ့နေလို့မရဘူးတလား10သိတွင်းမယ်ရလားတဲ့တလား10သိတွင်းလို့မရဘူးလေနနနနယောက်ကြာရန်ချုံတော့အူဒီတာယူမှာပါယောက်ကြာဂျမအပြုတ်ယောက်ကြာရှိတယ်လို့သူပြောလို့လေအရှင်းကွာလို့နဖက်လားနနဖက်လားလမ်းနဖက်ပေါက်ကွာအရှင်းဟောလမ်းနဖက်လားနောက်မှာလေအခုနပြောပြတာသူတို့နားမလဲဘူးပြီးလို့ရှင့်လဲဘယ်နေရာဘယ်နေရာရှိတယ်လဲလာမေးကြတယ်လို့ဖြစ်တာနော်လမ်းနဖက်ပေါက်ပြောတာနော်ဘာလို့ကြိုက်တာတော့ကြိုက်တာမဟုတ်ပါဘူးသူတို့ကြိုက်တာဟဲ့အရှင်းမဖြစ်ဘူးနော်အူဆောက်ယူလာမကြိုက်နဲ့အဓိကကြိုက်မှာကမာပါရချင်းပြောနွေဆိုရင်ရီခမ်းလာမာလည်းမခမ်းဘူးဒီမှာရေတွင်မနိုင်ပြရလမ်းတစ်ဖက်လားဆိုတာဒီဘက်ကအမြန်အမြန်ရောင်းထပ်ပါစီအမြန်အားပေးပါလို့ဆိုဒီမှာနည်းနည်းပြမယ်နည်းနည်းပြမယ်အဲ့ဒီတကွဲကိုနှစ်ကွဲခွဲမယ်ဆိုရင်အရှိမလဲလမ်းရတယ်နောက်မှလဲလမ်းရတယ်ဒီမှာနော်နည်းနည်းပြမယ်နော်ဒီမှာနည်းနည်းပြပါမယ်ဒီမှာဥပမာနည်းနည်းတို့ဒီမှာတဒိုင်းနော်ဒီမှာပေမျက်နှာစ50ဒီမှာတဒိုင်းဒီမှာတဒိုင်းအရှိအဒီမှာဆိုရင်ပေက120 120အရှိအ120ရှိတယ်ဒီလိုမျိုးတကွဲကိုမှအရှိကိုလမ်းတလမ်းရှိတယ်ဟုတ်ကဲ့အနောက်မှာလမ်းတလမ်းရှိတယ်နော်နှစ်ဖက်လလမ်းနှစ်ဖက်လလို့ပြောထားတယ်အဲ့ဒါနားလည်လားမသိဘူးရှင်ဘယ်နေရာမှာရှိလဲလို့မေးနေကြတယ်အပေါ်မှာလင်းချထားပေးပါတယ်ဖအံမျိုးနဲ့အနီးအနားလိုင်းဘွဲမြုပ်ဟုတ်ထီလုံးစံပြကျေးရွာအထဲကို10မိနစ်ဝင်လိုက်ရောက်ပြီးမေးကွက်ကပြီးလို့ရှင်မသိဘူးမသိဘူးမသိဘူးမေးလို့ရှင်လို့ရှင်လိုက်ကိုအစားကနေပြန်ကြည့်ဟုတ်အစားနဲ့ရိုက်ပြထားပါတယ်အနီနာကစင်နေပေါ်လားစင်နေပေါ်လားမပေါ်လားလားနင်းသွားကြည့်ဟေးဟုတ်လင်ဒါယူမဲ့ဆိုဒီလိုက်ကိုမကြည့်နဲ့မက်ဆန်ဂျာမှာဟိုင်းထားတယ်ဒါလင်ဒါယူတဲ့လိုက်မဟုတ်ဘူးနော်မက်ဆန်ဂျာမှာဟိုင်းထားတယ်မာကြီးတဲ့ကြိုပြောထားမဲ့အခုနည်းနည်းလွှင့်နေတဲ့လိုက်ကမြေကွက်ရောင်းတဲ့လိုက်မို့လင်ဒါမယူနဲ့အောင်တော့ရှိကိုယ်တိုင်သွားကြည့်လို့ရလားရပါတယ်ကိုယ်တိုင်လားကြည့်လို့ရတယ်ဒီလိုက်ကလင်ဒါယူလိုက်တယ်မဟုတ်ဘူးနော်ကြိုပြောထားတယ်ကအဲ့ဒီနေရာမှာလင်ဒါယူချင်ရင်လေပြောမဲ့လို့ရှိငါမှဆိုနေလားဘယ်မျိုးနဲ့မှလင်ပေါ်လဲဒီလားဟုတ်မန္တလေးမျိုးနဲ့မှသွားအဲ့မှာလင်တွေများတဲ့အဲ့ဒီနေရာမှာတိုက်ပွဲအဲ့ဒီနေရာမှာတိုက်ပွဲဖြစ်လာတဲ့ပါရိုက်ရှိလားအမားရဲ့တိုက်ပွဲဖြစ်လာတဲ့ဒီနေရာကိုပြောတယ်ဖြစ်ဘူးဒီနေရာမှာဖြစ်ဘူးတိုက်ပွဲမှာဖြစ်ဘူးအချစ်တိုက်ပွဲဆိတ်တာဒီမှာကလုံးဝဘောတော့ပြောပြမယ်မနော်လုံးဝအေးချမ်းတဲ့နေရာလေးမို့လို့တန်တယ်လောရှိခုနကနန်းနန်းတို့အရှိဆုံးပြနေတဲ့အကွက်လေးရပါဘောနော်ပေးမျက်နှာစာ50အရှိရ120လမ်းဆိုလဲနှစ်ဖလားပါမြေတုတ်ကကိုဒီဘက်လမ်းလဲရှိတယ်ဒီဘက်လမ်းလဲရှိတယ်မြန်မာငွေ330အရှိကွက်အရှိကွက်ဆိုရင်လောရှိဟုတ်ပတ်စံတွေလာချေထားတဲ့လူ3လေးဦးရှိနေပြီဟုတ်အရှိဆိုရင်မြင်မြန်လို့ချင်းမြင်မြန်လာခဲ့အခုနည်းနည်းထိုင်နေတဲ့အကွက်က65သိန်းတဲ့အကွက်ရေတွင်းလဲရှိတယ်ဘာမှထိုင်အရန်တက်တယ်ဒီနေရာဘာလို့တက်လဲဆိုတော့နည်းနည်းလဲကြိုက်တယ်ဟုတ်နည်းနည်းကပတ်စံမရှိလို့မဟုတ်ရှိတယ်ပတ်စံကအများကြီးပဲဒါမဲ့နည်းနည်းကတမင်ညမှာတသက်လွတ်တမားဆိုတော့အသားငါးတွေတိတ်မစားဘူးတခါတလေပဲပေါ့နော်ဘဝမှာလေအသားငါးတိတ်တိုင်းမစားဖြစ်ဘူးပေါ့နော်ဒါပေမဲ့
တယောက်တော့သူ့ကြောင့်စာဖြစ်သွားတာပါရှင်နည်းမြစ်စံတဲ့နည်းယောက်ျားအမောက်ပြီးပါလားဟိုးဘာသာစာလူသားလားပဲမျိုးနဲ့ကလည်းမမနိုင်နဲ့လိုင်းပွဲမျိုးနဲ့ထီလုံးစပြကြေးရွာအနီးဖက်မျိုးနဲ့ပါအကောင်လက်ခံပြီးအုံနှဲရေးတဲ့အမောက်ဆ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 ောက်ဘာမှမနိုင်အညာအိတ်ဆောက်ခဲ့တာဆုကေဆုကေလားနော်တန်တယ်တဲ့တန်တယ်တဲ့တန်ရောဝယ်လိုက်ပေါ့နော်တင်းတော့ဟမ်အော်လုံးပါပြားလားဩပီဇာရှိလားမပီဇာရှိလားနင်းတဲ့ပီဇာရှိတယ်ပီဇာလုတ်ပေးတဲ့ဝင်းချိုင်မီလုတ်ပေးတဲ့ဝယ်သူအမိပေါ့နော်ပီဇာလုတ်ပေးပါနဲ့အခုထိုင်နားလို့ရပါတယ် It's seven ဒီမှာရည်သွင်းရှိတယ်ဒါတော့အကွက်25အကွက်4 95တင်းလိုက်လို့ရှေ့ရှေ့မှာတန်းနေတော့တမီးလေး95ဟုတ်တော့ဟုတ်95ကွက်ဒါ20 25ကွက်95တိတ်နံပါတ်တော့25 25နော်ဒီမှာ25ကွဲမှာလဲအရင်လာတယ်လောရှိဒီမှာတိုက်ထားစိနေလို့ရတယ်နေပုံနေလို့ရပါတဲပုံတော့ပါရန်တော်ပါခွတ်ဟာတိမရလောရှိမဟုတ်ဘာမဟုတ်ပဲဒီနေ့ဟဲ့ဘလို့ကောက်တော့တိမရတိမရမနီးဘူးနော်ဒါတသက်မဲ့အဒါတသက်ပါပါကိုပြောရလဲမအားလားနေအော်မဟုတ်ဘူးတလေတလေတော့ရေအဲ့ဒါတွေစိတ်လောဘစိတ်ပူချမလို့ဘူးနော်သူတို့ကလေလောဘဒီဘာဖြစ်လာလဲလောရှိငါဘူးတဲ့ဟာပေးမဆက်သွေရမှာလေလို့နဲတလေနဲနဲအပေါ်မှာကိုစိတ်လာပြီးပါတယ်လဲချထားပေးပါတယ်ကိုပလီမာနေတာပါတဲ့ကိုဟေးဖုန်းနံပါတ်ကိုလည်းဆက်လို့လည်းရတယ် Wi-Fi မှာလည်းဆက်လို့လည်းရတယ်ကိုအောင်ဖုန်းနံပါတ်ကိုလည်းဆက်လို့လည်းရတယ်နော် Wi-Fi မှာလည်းဆက်လို့လည်းရတယ်အဲ့ဒီမှာဆက်တွေ့လို့လည်းရတယ်တလေသူတို့ရှင်သူတို့ရဲ့ဖုန်းနံပါတ်ကိုဆက်တွေ့လို့မရဘူးဆိုနည်းနည်းမစင်ကြမှာလဲလာဟိုင်းလို့ရပါတယ်နည်းနည်းပြန်ပြပါမယ်နော်လောဘရမယ်မရလို့မရအောင်ရကိုရမယ်ဘာလို့လဲဆိုတော့နည်းနည်းတော့မြေခွက်လိုက်ရောင်းပြီးဆိုရင်မြေခွက်လိုက်ကိုဦးစားပေးပြီးတော့ဘုတော်အချိန်ပေးပြီးတော့လောက်ပေးမှာပါလောဘနောက်ဘုလို့မဲ့နဖက်ကိုဘောနော်အစင်ပြောင်းလောက်ပေးတယ်ပြီးလို့ရှင်လဲစိတ်ချအာမခံချက်ရှိရှိလဲရောင်းချပေးတယ်နော်တကယ်လို့နော်ဘာမှစိတ်ပူချမလို့ဘူးနော်နည်းနည်းတော့လဲမြေခွက်လိုက်ဆိုလဲဒီလောက်လေးပါပဲတိချစ်တဲ့နေရာလေးကိုလဲထပ်ပြပေးပါမယ်နော်လမ်းဘေးကွက်ကုန်ပြီလားတရားတဲ့လမ်းဘေးကွက်ကုန်သွားပြီလားတဲ့ရှိသေးတယ်လမ်းဘေးကွက်ရှိပါသေးတယ်နော်လမ်းဘေးကွက်ရှိပါသေးတယ်ရှင်လမ်းဘေးကွက်ရှိပါသေးတယ်ကြည့်အောင်ပါလားလောရှိဘာရေးသေးလဲလူပဲတယောက်ရှိသေးတယ်လမ်းဘေးကွက်ကုန်ပြီလားပဲဗျာမင်းကကြောက်ဖုံးကြိုက်လေကြော်ပါဖုံးကြိုက်လေခဏခဏလေလူယူရအောင်တော်တော်ရှိတာပဲလူကအရပူတလောက်ရှိတယ်ဘာပဲပူနေသူကတော့ခဏခဏလာပြောနော်ဟောကျမအရငါးပေရှစ်တာရှိတယ်လူပဲငါးပေရှစ်ငါးပေချောင်းဟိုင်းဘာမိခွဲရောင်းခိုင်းလိုက်ရင်ပြေခိုင်းတာမဟုတ်ဘူးမော်လေဘူလောရှိစမ်းရှိသေးလဲ128ရောက်ပါစွန်းသူကမစင်သေးဘူးလားဟုတ်ကဲမစင်ပါဘူးစမ်းသူကတိချစ်သေးလဲဟုတ်လားဆံပြီးရောကျမအစိတ်ခွဲပဲပြန်ကြားလိုက်မယ်လောရှိဟိုဘက်ခွဲတယ်အစိတ်ခွဲဟာဘယ်နှခွဲတန့်သေးလဲကိုအအများကြီးတော့တန့်သေးတာပေါ့တော့ဒါပေမဲ့ဒီခွဲလောက်တော့စိတ်ရန်လိုက်ထထားတယ်လို့တတိယစားရတာပေါ့နော်အာဈေးပြောပြပါလားမနန်းရေးတဲ့ဈေးက120 95တိ85တိရမယ်နော်110မနေမို့တိ110ကတော့လမ်းမပေါ့နော်လမ်းမအနဲ့အနီးပေါ့နော်95တိကတော့အလဲ85တိကတော့အနောက်ဘက်ဆံပေါ့နော်ဈေးမြေမလေးမြေဂရမ်အမီပေါက်စားလာမနဲ့တဲ့ဟုတ်တယ်ဦးရဲ့ချက်ပြပါရှင်စိတ်မနှောက်ဒီမှာဟဲ့ဟာဟာဟာလို့လဲမိန်ဝါလားသူမြေကွာရောင်းခိုင်းတာလာကပြနေဟာဒီသူဟဲ့ရစားကဖွေပေးတာဟုတ်အဲ့အမီဆံပြပါမှာခဏလေးဝင်ပြနက္ခဏာဒါကအရှိကွဲ့နော်တဲ့နော်ကားရှိတာအရှိဆုံးမနော်တဲ့နော်ခါစားနော်မလို့စီပြပေးမယ်တဲ့နော်ဒါအရှိတိုင်ပေါ့နော်ဒါလမ်းမောင်းနဲ့ဘီမှာဒါတိုင်ဟိုအနောက်မှာဟိုမှာအဲ့ဒါသူ့ရဲ့အဆုံးပေါ့နော်ဟဲ့ဒီတီလုံးကြာရှင်အောင်လဲတာပဲတတိယတယ်လမ်းမတန်းကတော့သူများငွေလာရှိတယ်သူရှိပြီနော်ခုနကဘာလို့ရန်ဖြစ်တာလဲရန်ဖြစ်တာမဟုတ်ဘူးသူတို့ကဒီတိုင်းပါပဲရှင်စေစု
ลมมาดันรองวยลาเสือตุชิบิบ่เนาะแล้วแม่แลมมาดันลุชินดอโจเตียงวยชีทาบ่เนาะอภิสงบ่ปีไหนเดี๋ยวมาตะแวงวยชีทาลุยาบาเดตาเยชื่อเสียงโอเคแล้วสิมีได้รู้สิได้ล่ะกาลามาเนี่ยหนีได้สวยတော့ยังไม้แต่โอเคยังไม้แต่เนาะโอเคๆเดี๋ยวป่ะแม่มีกล้วยดิใส่ชาย่าล่ะแน่แหละใส่ชาย่าโดลึกมาแล้วครับเนี่ยมามาเดี๋ยวแม่นาท่องล้อชินาท่องอกูเนเนโดยาวนี่เด้มีกล้วยอ่ะบ่เนาะยงจีย่าล่ะใส่ชาย่าล่ะสรอลาลาเมตตาดิเนเนโดอ่ะยงไม่จีย่าบุใส่ไม่ชาย่าบุอะมักขันแช่ไม่ရှိบุอะช่องแช่ไม่กินบุสรอเปดอมาดีไลฟ์มีกั่วไม่อยู่ผู้พี่รถเช่นแน่ๆโดอ่ะปะสั่นตะเปียวเนี่ยอလုံးไม่หลอกผู้เช่นนำแม่โหยังตั่นโบถ่าได้นำแม่ตะลုံးเนี่ยหนีลาเกเรหลูอ้าตาบ่เนาะยกซูเองซูบะสินำแม่อ่ะเปดอมาเตยตวายเองนำแม่อ่ะละละเลยไปผิดตวาสิฉินอะเย็นเนี่ยแล้วเวถ่าได้อะคู่เนี่ยแล้วเวปีอาปีถ่าเมเด้อบ่แพ้เปญเนี่ยอุตมีพี่มาแม่เมตึกชาเปียวเปียวเมหลูอ่ะเลยเตยเองเตยตวาบะสินำแม่อ่ะတော့เปดอมาไม่เตยเสียอูบาลุเลยสรอกโกหลอกแต่อลุတွေကလုံးဝဘလို့မှာကိုယ်ယုံကြည်ပြီးစိတ်ချပြီးအမြဲတမ်းဟိုအားပေးနေတဲ့သူတို့ရှိနေတွေ့ရတော့ပေါ့နော်နည်းနည်းတို့ကအမြဲတမ်းပဲဒီလိုမမှန်ကန့်ကန့်ပဲလောက်တယ်ပွပွလင်းလင်းပဲလောက်တယ်ဒဲပဲဟောက်ရင်ဟောက်တယ်မဟုတ်မဟုတ်အခုနည်းနည်းတို့ရောင်ချတဲ့မြေကွက်လည်းအဲ့လိုပဲအရှောက်ချက်တွေလည်းပေးတာအခုနည်းနည်းပြမယ်စိုက်တယ်ဆိုရင်ဝယ်ပေါ့နော်ဘာလို့လဲဆိုတော့နည်းနည်းလည်းစိုက်တယ်နည်းနည်းเนเน่อ่ะตะตะลั่วตะมาနေတဲ့သူမိုးအပြင်ဘက်ကိုတိတ်မနေဘူးဒါဒီနေရာဘယ်နေရာမှာလဲဆိုတော့ထီလုံးစံပြချင်းရွာလမ်းဘွဲမြို့နယ်အထဲကိုနည်းနည်းဝင်ရပြီလိုင်းတွေးနဲ့ဖုံးဆက်လာတယ်ကွယ်စိတ်စိတ်ဖုံးဆက်လာတာလေပါရဲ့ကျမဖုံးမဆက်နဲ့လို့ပြောတဲ့ဟာကိုအရင်ကလဲတော့ဝယ်ထားတယ်တဲ့အခုလဲတော့ဝယ်ယူအားပေးထားတယ်တဲ့ကျေးဇူးတင်ပါတယ်တဲလေးမိချို့ဖြစ်သွားပြီလားတဲ့ကျေးဇူးတင်တယ်ကျေးဇူးဘယ်အမိချို့တော့ဘာသာချားဘာသာချားရလာတဲ့ဘာသာချာလားစီပီကျွမ်းဘာသာချာရလားနားမပဲအဒီမှာကိုဟင်းစားပြန်ပေးလိုက်ရွာလာနန်းနန်းနဲ့ဈေးနဲ့ဘာလဲဈေးနဲ့အရန်ဝေးလာတယ်မဝေးဘူးတဲ့ရွာမင်းနေပဲရွာဟာဒီတလုံးဖုံးဆက်လာမှာဖုံးဆက်လာပြောသူဖုံးဆက်တာလေသူလေးနိနစ်တယ်နောက်ပိတ်ရချွေတုံးလားဖြစ်မှာပေါ့မဟုတ်ဖုံးတလုံးဆက်လာရချွေတုံးဖုံးဆက်နေတယ်ဖြစ်ရာနေတယ်ဘာရိုက်ချင်စရာဒီမှာဖုံးဆက်လာမှာလို့မကြိုက်တော့ล้อเสร็จลูกไปเนี่ยเสร็จดีเลยบ่มาใส่อูอาตาลาไปอ่ะ239ยาบาชิ้นมาเลยนี่เนี่ยดิมาเลยยีดาล่ะกันฮะกินยาต่อล้อเสร็จใช่ดิมานัมเบอร์ที่ฮะ2456890 37 37 34ดาอปอดันฮะ4กว่าชื่อแห่เปญญณสา50อาชี190อปอดันกาသိတရာနဲ့30ရောင်ချပေးတယ်နော်ပေးရမှာလဲတဲ့ပေးရမှာပေးရမှာလဲဒီမှာစလုံးကြီးကြီးပြလိုက်လို့ရှိရင်ငါမူးတယ်ငါဖတ်ပြလိုက်မှာနော်ဖတ်နော်ဖအန်းထီလုံးဒိုင်းပွဲလမ်းမကြီးတို့တွေ့လားရှင်တွေ့လားရှင်တွေ့လားတွေ့လားရှင်တွေ့လားဟုတ်ကဲ့ဟောတာလဲငါပါဇက်ညောင်းနေပြီလို့ရှိရင်ဟုတ်တွေ့လားတွေ့လားလို့ရှိရင်ဒီကနေ့ဆွဲလိုက်ဆက်ပြီးသွားမယ်ပြလားနောက်ထပ်ပြန်ဆက်လိုက်အော်ပေးလိုက်လို့ရှိရင်เนี่ยตัดเลยกาวเนี่ยตุ้ยล่ะเซ่ตุ้ยล่ะโอเคตุ้ยล่ะเซ่ไลน์บวยลำมาจีโตพะอันที่ลงไลน์บวยลำมาจีโตเนาะโมอ่องนี่ดีกิวไซจ้าบาเจซูบาเลชิอ่ะบาเนาะเบลโลตวินยามาแลมะม่าแดเบลโลตวินยามาแลมะม่าแดไฟเวอร์โฟนนัมเบอร์ซะตั่วเมียนๆรู้ยาบาเลยရှင်โกเฮงโฟนนัมเบอร์แลซี้เดโกเฮงโฟนนัมเบอร์แลซี้เดเนาะโกสิ่งลาเป็ดแลซี้เดโกอ่าแลซี้เดนันๆแลซี้เดไอ้4รอบไซเดซะตั่วรู้ยาบาရှင်ไฟเวอร์แลยาแลเมสเซนเจอร์แลยาบาเลยเนาะโอเคไม่มาแล้วอะตันตลอดเจเลยไม่มาแล้วบ่ได้อะตันเจเลยพี่ๆแล้วพี่ๆคณะสอบไปဝင်แม้ห้วยยောက်ล่ะเลยဝင်แม้ลูกดิล่ะဝင်ได้ลูกเลยล่ะโอ้แม่โอเคเนาะโอ้เวลูกดิที่มาลาเวนี่ด่าพี่แม่ลาเวไล่ลูกไปเนี่ยแล้วใช่เลยลูกเนี่ย100 300รอบป่ะရှင်ซวยกระเปียนตองเนี่ยหนีล่ะแหละซวยกระเปียนตองเนี่ยซวยกระเปียนตองเนี่ยไม่หนีกูเต็นเนาะตะกาไม่มาเนี่ยอะมาเยซวยกระเปียนตองเนี่ยหนีล่ะแหละซวยกระเปียนตองเนี่ยหนีๆเลยก็โหน้ามาซวยกระเปียนตองก็တော့ป่ะเนาะだแม้โหมาซวยกระเปียนตองโอ้อนามาบ่เนาะโอเคละนี่เนาะดิมาสปีซวยเอ้ยตรงเนี่ยใต้ซอกไม้เด้อโหสกิปิ้นตาวโหดิมาตะดองโหอนามาตะดองเนาะไอ้ไอ้เนาะสกิปิ้นตาวเนาะสกิปิ้นตาวอลาป่อว่ะเด้อลูกมะมะนั้นฉิเตะเด้อตะกั่วบลาวเลยเด้อตะยา30 95ติ้ง30ติ้งตะยาเนี่ย30 95ติ้ง85ติ้งสิบาเด้อရှင်โลชินเนี่ยมะมะนั้นโลชินยิงไวเบอร์โฟนนัมเบอร์ซัดตั่วเมียนๆบาရှင်ชิมจ๋าเลยล้อเส้นเนี่ยโดไต่တော့ตองยอดสลอง
คุณน่ะนานๆเปล่าได้เนาะดีมาถ้าอันญุเนที่ลงแลนบวยแลนมาจีอะเท้โหเนเนวินพี่รู้สิอักแว่ดิต้วยเลยมั้ย1 2 3 5 6 7 8 9 10 11 12 13 14 14กว่าရှိတယ်ဒီ14กว่ามาจั่นเนี่ยอักแว่ตัวก็4ยาสังหารถาไปแล้วสิอโปไดก็300เนี่ย30ปีญณาสา50อาชีอ่ะ120ရှိပါတယ်ရှင်เนาะดาอโปไดนี้บา14กว่าပဲရှိပါတယ်อุตุอยู่บาเนาะอุตุอยู่บาพี่รู้สิเนี่ยนัดกูกว่ามาတော့ไปฉะได้หลูรอชื่อว่าพี่น้องเต็งนี่เนาะกูอยู่ไว้นะเอ้าอกางซุเนาะ30กองเนี่ยกองเนี่ยอโปแดนเลียซีတော့เนเน่မြင့်เน่ဘာလို့မြင့်လဲဆိုတော့တော့ရှင်နေကြည့်လိုက်အရင်ကလည်းလာတယ်မြည်တဲ့တွေနဲ့လည်းမြည်တယ်ဒီနေရာမှာဆိုရေမြည်အဆောင်အကောင်ရတယ်ရေမမြုပ်တဲ့နေရာလေးပါရှင်ရေမမြုပ်တဲ့နေရာလေးပါအရင်လဲတန်ပါတယ်ပြီးတော့ရှင်65တိုင်းအပွက်လေးဟမ်ทีลงเป็นน้าก็เลยชินไลน์บวยตัวได้ลานก็ป่ะเนาะไลน์บวยลุยไลน์บวยตัวได้ลานเนาะไลน์อืม65ตั้งแต่กา15 16 17 18 19 20 21 22 23 24 25 26 27 28ดาละ65ตั้งอกั่วเลยบาลานสู้อย่างน่ะพัดละลุกทาไปดาลอชิครับอุบมาดีมาโกลานเนี่ยตะกั่วแหวทาได้มะล่ะครับอีแบบมาแล้วลานชื่อได้ดิแบบมาแล้วลานชื่อได้โอเคโอเคสั่นအဲ့လိုနှစ်လန်းလောက်ထားတာနှစ်ဖက်လားခေါ်တယ်လုံးနှစ်ဖက်လားလန်းလို့ခေါ်တာတော့တယ်လီနော်ဥပမာပေါ့နှစ်ဖက်ချွန်ပေါ့လို့ရှိရင်ဥပမာဥပမာပြောတာနှစ်ဖက်ချွန်လောလောဆယ်ဆယ်နှစ်ဖက်ချွန်ဆိုတာခဲတန်းဆိုရင်တစ်ဖက်မချွန်နှစ်ဖက်မချွန်နဲ့တစ်ဖက်ပဲချွန်ဟုတ်ဟုတ်ချွန်လည်းလူလည်းရှိတယ်အဲ့လိုလူကဘယ်လိုပဲပြောလို့မရနော်ဒါကိုယ့်ရဲ့ဗီဇာကိုယ့်ရဲ့ဖြစ်တည်မှုပေါ့နော်လို့ရှိရင်ရည်တွင်သူလိုရလာရပါလေရှင်65တိုင်းတဲ့အကွက်လေးပါဟုတ်ကဲ့65တိုင်းတဲ့အကွက်လဲ14ကွက်ပဲရှိပါတယ်ဟုတ်ကဲ့ဆက်14ကွက်ဆိုတာ14ကွက်ပဲလို့နန်းဒီလိုရည်ထားတာကိုပြောတာနော်နံပါတ်ကိုပြောတာမဟုတ်ဘူးနော်တကယ်လို့65တိုင်းတဲ့အကွက်လို့ချင်26ကွက်ကအရင်လာတယ်ဟုတ်ကဲ့ဒါနဲ့ရန်ကြိုက်တယ်ဘာလို့ရန်လာလဲဆိုတော့အပြင်လဲရှိတယ်ရည်တွင်လဲရှိတယ်လို့ရှိဟုတ်ဒါအရင်လာတဲ့ကွက်ပြီးလို့ရှိရင်85တိုင်းတဲ့ကအောက်ဘက်ချန်လေးပေါ့နော်လို့ရှိနော်အကောက်လာတယ်အကွက်တွေကအကောက်လာတယ်ဒါပေမဲ့ကိုတိုက်တဲ့ကွက်တော့ကိုလာရွေးယူပါတော့မမြန်တာလာပေါ့85တိုင်းနဲ့ဆိုရင်14ကွက်ပဲရှိတယ်မဟုတ်လားအစင်းမြန်တာလာကြအိမ်တွေလည်းမတွေ့ဘူးမဆောက်ကြသေးဘူးလားအဲ့ဒါအိမ်ကလည်းလောရှိဦးမှာအိမ်တွေမှာတွေ့တာအိမ်ပြလိုက်ပါလောရှိဦးမှာအိမ်တစ်လုံးတော့ဟိုမှာလည်းအိမ်ရှိအဲ့ဒါရက်ကွက်နော်ဟိုမှာအိမ်စောင်းနေပြီတလားဟိုမှာအိမ်စောင်းအိမ်စောင်းနေအိမ်များတာအမလေးမူလိုက်တာတချို့ကလေအဲ့လိုရှိလောရှိအဲ့လိုလာပြောတဲ့လူတွေရာလေအချို့လူကတိုက်ခတ်ချင်ကြတယ်ယူမယ်တဲ့မြေပွဲမွေးပွဲသားတွေပေါ့နော်တချို့တော့ပြောတာနော်လူတိုင်းကိုမစွလို့ပါဘူးမေပွဲသားများတွေကအတိုက်ခိုက်တွေများတယ်ဟုတ်တယ်ဘာလို့အတိုက်ခိုက်များလဲဆိုတော့ဒီလောကမှာဆိုပို့ပြီးတော့အတိုက်ခိုက်များတယ်အဲ့ဒါတော့ကြုံပြီးတော့တတိထားပေါ့နော်အဲ့ဒါအပိယပရိသတ်တွေကိုထားသိချင်တယ်ပေါ့နော်နားလည်းပေးပါနော်မိုးဆန်ယူမယ်တဲ့ဘာလဲမိုးဆန်ကယူမယ်တဲ့ဟုတ်ကဲ့ပါတဲလေးယူရပါတယ်ဟုတ်ကဲ့မောင်တဲလေးယူမလို့မခေါ်ဘူးလို့ခေါ်မယ်မောင်မောင်မောင်လိုချင်တယ်တဲ့လေလေမိကြီးလောရှိလိုချင်တယ်ယူမယ်တဲ့ဘလဘလတယောက်ကယူမယ်တယောက်ကလိုချင်တယ်โอเคတယ်လေးတော့ယူမယ်သူတွေလိုချင်တဲ့သူတွေအပေါ်မှာနည်းနည်းထပ်ပြောပြပေးမယ်နော်အပေါ်မှာကိုစိန်လာပြေးကိုအဓိကအဖြစ်သူ့ကိုဆက်တွဲမေးမြန်းချက်ချင်းပေါ့နော် Viber မှာလည်းမေးလို့ရတယ်ဖုန်းနံပါတ်လည်းဆက်တွဲမေးမြန်းလို့ရတယ်နောက်တရားကိုဟိန်ပေါ့နော်သူ့ကိုဆက်တွဲမေးမြန်းလို့ရတယ်ဒီကိုဟိန်ဆိုရင်လည်းနည်းနည်းတို့ရဲ့ဆရာပဲလောဝယုံကြည်အာမခံချက်ရှိရှိနဲ့လည်းနည်းနည်းတို့အလောက်တူတူအတွယ်လောက်တာလည်းနစ်ကံလာတွေမနေတော့ပါဘူးကြာနေပြီနော်လို့ရှိနော်လောဝယုံကြည်အာမခံချက်ရှိရှိအားပေးလို့လည်းရပါတယ်နော်ကိုအောင်လည်းဆက်လို့ရပါတယ်ရှင်ကိုအောင်ဆိုရင်လည်းโอ้บ่เนาะเนเน่เนี่ยโอ้โหบาละมะหม่องนี่บ่อะโดမျိုးนี่บ่เซ MB ละจั่นมาแล้วเลยตะซอ MB ละจั่นมาแล้วเลยตะซอ MB บ่จั่นแล้วเลยฮะ 3GB เลยทางเว็บบ่เท่าเลยแหละทางเว็บบ่เท่าสุดเลยดิอีเฉิงป๊อกซี้สุ8000แล้วเว้ยบ่เอาเด้อทางเว็บล่ะทางเว็บ8000อืม8000 8000ที่โลอะตั่วสุดไลน์บ่เว้ย8900เป็ดชั้นล่ะเป็ดชั้นไลน์บวยเป็ดชั้นเนาะที่ลงสู่ไลน์บวยชื่อเนาะไลน์บวยที่ลงไม่กုံเตบูที่ลงก็นี่ไลน์บวยตั๋วได้แลนเบนาก็เนาะเต้นเนาะพี่บลาชื่อเลยရှင်แหละเอ้ยนั่นล่ะหอบูชั้นชั้นจําเหมือนเนาะชื่อพี่บลาชื่อเลยได้เปียวๆไล่โดๆๆจําไล่โอเคมาตะได้เป็นนะซะ50มาตะได้โอเคที่มาตะได้เออมาเนาะที่มาตะได้ที่มาตะได้เนาะแลนโหที่มาแลนโหเลยเปียวไล่มาตะไดตะแลนเนาะဒီမှာတไดကြီးเนาะဆွဲကြမယ်เนาะဒီမှာတไดလမ်းနဲ့ဖက်လာလို့ဒီမှာလမ်းเนาะဖက်เนาะဟိုးမှာဒီမှာတွေ့လားအေးအဲ့ဒီမှာတไดပြီးတော့ဒီမှာတไดဟာပြည့်ဒီမှာတไดပြလိုက်လို့ရှိပြေမျက်နှာ50ဒီမှာတไดဟုတ်ပြည့်ဒီ
ဖအန်လိုင်းဘွဲကားတဲ့ဟုတ်တယ်ဖအန်နဲ့လိုင်းဘွဲနဲ့ဈာကပါကျေးဇူးတင်ပါတယ်ဒီမှာမမရဲ့ပေါ့ကျေးဇူးတင်တာတိုင်းဒီမှာတတိုင်းလောရှိဒီမှာတတိုင်းနော်ဒီတတိုင်းကိုကြည့်ထားနော်ဒီတတိုင်းရဲ့ရိုက်ပြီးဟိုမှာတတိုင်းရိုက်ဟာစိမနစာဟာမတတိုင်းနော်အာဒီတတိုင်းကိုပြန်ရိုက်မယ်ဟာပေမျက်နှာစာ50အရှိက190မြန်မာငွေ330အရှိလမ်းမကြီးအရှိပြမယ်လောရှိလားဘာနှစ်ဖက်လားတော့တိလာဒီလိုင်းသောက်တူတွေမနန်းနေတယ်လက်ထက်စင်တယ်ရမလားတဲ့မိပီးတယ်ဟဲ့ဟိုမှာမသူလင်းကိုပဲယူလိုက်သူ့တော့မရအောင်လမ်းမကြီးပေးလားတဲ့လမ်းမကြီးပေးလမ်းမကြီးပေးရှိသေးလားတဲ့ရှိသေးတယ်နော်ဗိုက်မဖုန်းနံပါတ်ချပေးရနော်ကြိုက်တဲ့ဖုန်းနံပါတ်ဆက်လို့ရပါတယ်နော်ယူမဲ့ယူမဲ့ဆိုရင်ဖုန်းဆက်ပေးပါနော်လမ်းမကြီးပြီးနားမယူရှင်တယ်ဆိုအခုပဲဖုန်းဆက်လိုက်ပါဘာလို့ဆိုတော့ယူမဲ့သူကများနေလို့ပေါ့နော်ဟုတ်ခုနကနန်းနန်းပြတယ်ဒီတတိုင်ရေဟိုရှေ့တတိုင်ပြန်ရိုက်ပြလိုက်လို့ရှိဟဲ့ view တွေပြန်တက်လာတယ် view တွေအများကြီးပဲလားခုနတရာကျော်ပဲခုတော့ဟိုပဲ200ကျော်ပဲဒီမှာနော်အဲ့ဒါဒီတတိုင်နော်ပြီးတော့ဒီမှာခုဒီအသွေးရှိတဲ့နေရာမှာတတိုင်130ပါ130လမ်းမတန်းအရှိက120အပေကိုပြောတာတော့အပေအရှိ120မျက်နှာစာ50မြန်မာငွေ330လမ်းကနှစ်ဖက်လာပါတယ်ဒီမှာလမ်းတစ်ဖက်လာဒီမှာလမ်းတစ်ချောင်းချန်နောက်ဘက်မှာဆိုတော့ဒီမှာတလန်းခုဘက်တလန်းနော်လမ်းဆိုလည်းအကျဲ့ဘက်ကပြမယ်ပြလိုက်ပါမလမ်းအကျဲ့ဘက်စိုက်တလို့လောက်ဟမ်ဒီမှာလမ်းပါဟုတ်လို့လောက်ပါမယ်ဟုတ်ပြောပြရတယ်ဒီမှာလမ်းကြည်တွင်သူရဲ့အဆင်ပြေလားနေရတယ်အဆင်ပြေတယ်အဆင်ပြေတယ်ဒီမှာတိလမ်းတွေလည်းအကျဲ့ဘက်မနော်ဒါဒါဟုတ်လေကာနစီစာလောရှေကာနစီစာပါခင်ဗျာသိတယ်နော်ဒီမှာလမ်းတကွက်လမ်းတွေလည်းအကျဲ့ကြီးပဲကာနစီစာပါခင်ဗျာဒီမှာလမ်းဟိုမှာကားရှိနေမှာလမ်းဒါအရှိမီခွဲ့တော့လမ်းမပြီးမီခွဲ့တော့ဒါတော့လမ်းမကွေးမီပဲနော်မလောရှေအတန်ပဲကြားနေရတယ်ဂျေစုဘာလို့တက်လဲငါ့ကိုပြောတာဘာအတန်လားဒီမှာကြည့်လမ်းမပြီးခင်ဗျာလောရှေပုံဒါကြာဒီမှာမမလောရှေပါခင်ဗျာအမလေးစားပေးကြပါဦးသူစာတင်ကြမ်းလေးလာနီးတယ်စာတင်ကြမ်းလေးပဲစာတင်ကြမ်းလေးဒီမှာကားရှိရဲ့လမ်းကနေတော့တဲတဲဆိုစာတင်ကြောင်းတွေ့ပါပြီစင်ကျေစုတမနေ့တော့မရှိဘူးဒီမိခွဲကနေစာတင်ကြောင်းတွေ့ရတာပဲဟာခေါလန်းခေါ်တော့မှကြားရတယ်အိမ်ကိုမြင်ရတယ်အဲ့ဒီအများကြီးပဲတဲပုတ်ပြီးတော့တိုက်အိမ်ပြောတိုက်ဖို့ရော144ယောက်မင်္ဂလာပါရှင်ကောင်းတော့ခံစားနေတယ်ကောင်းရောခံစားလို့အခုတဲ့အမားတို့တဲ့လာနေတယ်တဲ့လမ်းပြောင်းနေတယ်လမ်းညွန်ပေးတဲ့ဖုန်းဆက်လိုက်နော်ဖုန်းဆက်လိုက်မမရေကျုပ်မယ်နော်တို့နော်တို့သွားကျုပ်ပြီးမယ်တဲလေးနော်အခုဖုန်းဆက်လိုက်နော်သွားကျုပ်ပြီးမယ်ခုချက်ချင်းတို့ဖုန်းဆက်လိုက်ကိုလမ်းပြောင်းနေတယ်တဲ့လက်ခွန်တောက်ပါလေအဲ့ဒီနားမကြီးထိပ်ပါလေအဲ့ထီလုံးလေထီတော့ဟုတ်လေအမှားပါလေတို့ပြောတဲ့မြေခွဲတော်ညာမြေခွဲတော်ညာရှင်လို့တဲ့ဘလောက်ပေးရမှာလဲတဲ့အာတမမြေခွက်တန်းလိုက်တော့ညာတဲ့သူမဟုတ်ဘူးလို့ရှိအခုပဲလာပြီးစောင်းနေတော့ဟုတ်ကဲ့စောင်းနေပါတယ်ကျေးဇူးတမပြောပြမယ်နည်းနည်းဟုတ်ပေါ့နော်ဟုတ်နည်းနည်းရေမြေခွက်တွေအိတ်ထမ်းမြေတွေလောက်ပေးပါအောင်ရောင်းပေးပါအောင်ပေါ့နော်နည်းနည်းကအဲ့လိုလိုက်လောက်တဲ့လူမဟုတ်ဘူးလို့ရှိပြီးလို့ရှိရင်နည်းနည်းတို့ကဟိုဆရာတွေနဲ့လည်းရှိတယ်ဆရာတွေနဲ့အဲ့လိုမိနိုင်ပြီးမှပဲလောက်တာပြီးလို့ရှိရင်ဒီမြေခွက်ကဘယ်လိုမြေခွက်မျိုးတွေထွက်တယ်လဲဘယ်လိုပုံစံတွေထွက်တယ်လဲပေါ့နော်အဲ့လိုတို့ကြည်ရရှိရလားရှောက်ရှက်တွေกินရလားအဲ့လိုမျိုးတွေပေါ့เนาะရှိလို့နည်းနည်းကမြေခွက်တန်းကိုလိုက်ပြီးတော့မကြောင်ညာဘူးမရောင်းဘူးနည်းနည်းကဒီမြေခွက်ကိုအမကန်ချက်ရှိလို့နန်းကရောင်းချပေးတာဘာလို့လဲဆိုတော့နည်းနည်းတို့ကဒီမြေခွက်ဆိုရင်ပေါ့เนาะအရန်ကိုလည်းဘိုးဘွားမြေလည်းဟုတ်တယ်အရှောက်ရှက်လည်းกินတယ်ရုပ်ကြည်လည်းစိတ်ချရတယ်လုံးဝနောက်ဆက်တဲ့လူလည်းမရှိပါဘူးရှင်မလို့စစ်မလို့စစ်စီပေါ်ကြီးတောင်းကြတယ်မဟုတ်ပါဘူးစင်စာတင်ကြောင်းပဲချမ်းလာလာလာမှာလေဟုတ်တယ်စင်စာတင်ကြောင်းနဲ့နီနီလို့ပါပဲအမနော်သူဝက်ဆိုက်ဆိုဝယ်ယူအားပေးမဲ့ဆိုရင်ခေါင်းကိုအမြန်ဆက်တွက်ပေးပါနော်အရှိအရှိတာလီစွာပါတဲ့ရခိုင်ကနေအားပေးနေပါတယ်မမနိုင်ရည်တဲ့တာလီစွာပါရှင်မိခိုင်နာဆိုအောင်မင်္ဂလာပါပြောသေးလဲလို့ရှိအမ်ပြောပါဦးစင်ပြမယ်လားအရှိကိုလိုချင်တော့ဖုန်းဆက်ပေါ့နော်ပြောမယ်ဆိုအရှိမှာကတော့ယူမဲ့သူကများနေတယ်ပေါ့နော်အရှိပဲချမ်းမဆိုလိုချင်တော့ချက်ချင်းဖုန်းဆက်ပေါ့နော်ဟာဒီပြများနေကတော့မောပါလေဘာစိတ်ဒီမှာ95သိန်းနဲ့ပြအကျဲတဲ့ဈေးနှုန်းနဲ့မြို့နယ်လေးပြောပြပါလားတဲ့
ဖန်မျိုးနဲ့လိုင်းပွဲလမ်းမကြီးပေးနော်ပြီးရင်လမ်းမကြီးတရားပွဲမှာဆိုရင်ပြီးရင်ဈေးကတော့အရှိတန်းဆို130အလဲဆိုရင်90ဟုတ်95သိန်းအနောက်ဆိုရင်85သိန်းပါနော်အရင်စလဲရတယ်ရေးပြီးအစုံ6လပြည့်နဲ့ရတယ်လိုချင်ဖုန်းနံပါတ်ဆက်တွေ့မိတိုင်းရှိတယ်စာတင်ကြောင်းနီးတယ်ဖုန်းကြောင်းနီးတယ်လိုချင်လဲဆိုရင် CB Messenger Viber ဆက်တွေ့မင်းပြန်ပါရှင်ဟိုက်ဟိုက်ဆွေတို့ဖုန်းဆက်လိုက်ဦးဒီမှာဖုန်းဆက်လိုက်ပြန်ပြီမဟုတ်တဲ့လေပြန်ဆက်လိုက်ပါလို့ကိုလေမြေကိုလိုချင်လဲဖုန်းဆက်မှန်းနဲ့တို့ပါလေဒီကွက်ဝဲဖို့လောက်တာပဲเออน้าวะนี่น้าวะฮะดูแลดูมาหมดป่ะเสร็จแล้วเนี่ยอั้นออแล้วไลน์เป็ดป่ะไม่เป็ดป่ะ144รอบ144รอบ Oh my god Oh my god ดูเนี่ยอย่าพี่เลยโอ้บิวตี้คูล Thank you so จ๊ะมามีก็เปล่าเนาะด่าชื่อเป็ดเนาะเต็งเนาะด่าปอนเซอร์เหรอตะยะ30ลำมาจีเบด่าลำมาจีก้าซี่ด่าลำมาจีเนาะအဲ့ဒါကားစီတာလမ်းမကြီးရှေ့ဒါအနောက်ဒါအနောက်တော့ဒါတတိုင်းဟိုဘက်တတိုင်းဒီမှာအနောက်လန်နှစ်ဖက်လောက်ဒီမှာကအလဲဒါက100နဲ့30ဒီမှာ95သိန်းဟိုအနောက်မှာ85သိန်းနော်အရှိလို့ရှင်ဖုံးဆက်ရှင်ဆက်ပါဘာလို့ဆိုတော့လိုရှင်တဲ့သူများလို့ပါရှင်အခုဒီမှာလာကြည့်တဲ့သူလည်းရှိတယ်ဒီခဏနေပြမယ်ဟုတ်ဘာမှတော့ဖုံးတယ်ထိုင်ကနေအပိနေပါတယ်တဲ့ရံကောင်းပါစေတဲ့လမ်းပြောင်းနေကိုပဲဒီလာမမဒီမှာခဏစားဒီမှာကိုစိတ်လာပြီးတော့တစ်ချက်ပြပြောင်းလိုက်မယ်ဒီမှာဟာနန်းနန်းဟိုလိုက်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 စောင်းကြနေလို့လေအကိုရေးလမ်းပြောင်းနေလို့ဒီမှာလေစီလုံးစံကြကြီးရနည်းနည်းပဲလေငါပတ်ကျုပ်ပြောင်းလားဟာပတ်ကျုပ်လိုက်ကျုပ်ချင်ခဲလီကျိုးရအဲ့ဆိုရော့နင်ကိုင်အာဒီဘက်ကမဟုတ်ဘူးလိုင်းပွဲပြဖုံးဖုံးသွားလာတော့အဲ့ဖုံးတေးလေပါချွတ်တယ်ရအောင်နေစားလိုင်းပွဲမျိုးနဲ့လေမမမိကလေးရောက်ရကြတယ်လားမသိဘူးအားလို့ချစ်ပါရနော်ထိုင်းကနေအားပေးနေမှာရောက်ကုန်ပါစေပေးစနေဖြစ်ပါစေလော့စေးကချစ်ချက်ဟုတ်ပါတယ်လော့စေးကချစ်ချက်လေးပါအပြင်မှာဆိုရင်အသေးရစားလေးပါရိုက်ရှင်စရာလေးပါအရန်ဒီမှာဒီမှာမော်ပါပြီမော်စေမကောစေလာကဘယ်ဘယ်နဲ့ဖုံပြောတာလားဟမ်ဘယ်နဲ့ပြောဖုံပြောတာလားအဲဘူလိုက်တာလောရှေလာလေသမီးလေးနည်းနည်းအားကြားလို့ဘယ်ပဲထားလို့အရှင်ပနေပွဲချတတ်တတ်ဖုန်းနံပါတ်မရဒီမှာရောင်းနေတယ်ဘူကဘယ်မှာရောင်းနေပြီလို့လဲဘယ်နေရာရောင်းနေဘူသွားတဲ့လမ်းရောင်းနေဟိုဖန်တော်ဦးမဟုတ်လေဖန်တော်ဦးသွားမရောက်တော့မရောက်သေးဘူးနည်းနည်းအကွေးဝင်ပါပြီအမွေနဲ့အမွေနဲ့အော်လေအေးအဲ့ဒါဟိုမှာကိုရောက်ပြပြောခလိုက်โอเคလက်ခံလိုက်တာရက်ရှိတယ်ဟာကိုကရင်ပြည်နယ်ဆိုရင်တဲ့ကရင်ပြည်နယ်ပဲလိုချင်လိုက်တာတဲ့ဟိုမင်းကလေးဟုတ်ကဲ့ပါတမတ်ချက်လွန်လာနေမယ်ဟိုအနောက်မှာဒါကင်းပြီနဲ့နော်ပြမယ်ဟိုအနောက်မှာဆွဲကပြင်းတောင်းလဲမြင်ရတယ်နော်တဲလီတို့ဘယ်လိုကြည့်လဲတမတ်ချက်ပါလဲတမတ်ချက်ရဲ့လွန်လာတဲ့နင်နမိတ်တမတ်ချက်နင်နမိတ်တမတ်ချက်ပါပြောရလဲနားမလဲဘူးနင်နမတ်ဟမ်ဦးရင်ချက်မြေပြောလိုက်ပြီးပြီးအေးဘောဦးရင်ဟဲ့ဦးရင်ချက်မြေထွက်တဲ့ချက်ပါရှင်ပြောမယ်ဟုတ်နောက်တစ်ချက်ကပြောချင်းတယ်ဟုတ်ပြောအဲ့ရာနေဟုတ်ပြောမှပြောဆက်လိုက်ဘာဘာဘာပြောချင်းလေလိုချင်းလိုချင်းပုံဆက်မေဂရန်ရှိလာဟုတ်ဟိုဟာရှိဟာဒီဟာရှိလာပြောပြမယ်တော်ဘက်ချဲမှာဆိုရင်ဒါလည်းတော်လည်းမကြမြို့လည်းမကြထီလုံးဘက်ချဲကမေဂရန်တော့မရှိဘူးရှင်ဥယျင်ချဲမီအခုလက်ရှိနေနေတဲ့ထီလုံးဘက်ချဲမှာဂရန်ရှိတဲ့သူရှိရင်ရှိမယ်မရှိတဲ့သူဆိုမရှိဘူးမေဂရန်လို့ရှင်လေဒီလိုဈေးနဲ့ဘယ်နေရာမှမရဟုတ်ကဲ့မေဂရန်ဆိုတဲ့အတိတ်ပဲကဈေးကြီးပါတယ်ရှင်ဟုတ်ဒိန်းထောက်တောင်းကန်းတောင်းကနန်းရှိတယ်လေမောင်ရဲ့ဝင်းနိုင်လားဝင်းနိုင်လို့ပြီးလို့ရှင်ဂလန်ဆိုတဲ့အတိတ်ပဲနားလဲလာလို့ရှင်တနည်းတစ်ခါမဆန်တွင်းရတယ်ဟုတ်တလားတစ်ခါတွင်းတဲ့လူဆိုလေတွင်းရတယ်ဂလန်ဆိုတဲ့အတိတ်ပဲကနားလဲလာဟုတ်ကဲ့ဆန်းကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဂလန်ကပေါ့နော်ဟုတ်အတူတပြက်အများဆုံးတည်ရှိနေတဲ့နေရာကတော့ရန်ကုန်မြို့မန္တလေးမန္တလေးပြီးလို့ရှင်နေပြီးတော့အလောက်ထိလောက်ပဲရှိရင်ရှိမှာတချို့နေရာဆိုအများပြားအားတိတ်မရှိဘူးထီလုံဆိုရင်နေပျော်တယ်ထီလုံအရှိမှာပဲတဲထီလုံထီလုံရှိမှာနော်ဟုတ်ပါမယ်နော်ဒီမြေကွက်ကွက်ဝယ်လိုက်လို့ရှင်အသက်ကြီးတဲ့ထီအဖိုးကြီးအဖွာကြီးဖြစ်တဲ့ထီတာတော့မှနေတော့နေရာကိုဘယ်သူမှမတိတ်ဟုတ်တယ်ဘာလို့လဲဂလန်မရှိဘူးမနန်းချက်တွေလားတဲ့ဥယျာဉ်ချက်မေကျွန်မချက်မဟုတ်ဘူးပန်းရှိတဲ့ကရင်ဖိုးကြီးပဲနော်ကရင်ဖိုးကြီးပန့်ထားတဲ့ဘောပွားမြေလမ်းလမ်းနေ
นี่ไปตําแม่เฉกกูเปล่าด่าเปล่าบ่าเด้มาหาบูอะน่ะบดูมาล่ะน้าเสร็จโลเลยไม่เอาคณะซะตูตูบ่าเปล่าด่าแลแลนเนี่ยไอ้หนูมาแลนเนี่ยเนี่ยแม่กูตําแม่เฉกกูใครเย่แลนเนี่ยน่ะแม่ตําแม่เฉกที่ลงเปนาก็เลยอะมาที่ลงที่ลงมานี่เด้ที่ลงมานี่เด้เวชินโลอ๋อที่ลงชินมาเว้ยเต้ชินาแลนโซและไอโซไอแชอ๋อมาแลนมาแชเฮ้ยลาเปียวลาเปียวจอตมะกอที่ลงเป็นนาอ๋อที่ลงอาชิมาเวเนเนเมตมะแชตูเปียวละสว่าเลแลนแลนก็เลยตู้แลนน่ะตู้หลุดดาเวแชโซแล้วตู้ท้องแล้วตู้หลุดดาไปเลยอติจะเวอกโลตูโลหลุดซีซั่นปี้ๆมาตูโลยองชะบาเลยครับเนี่ยอกโลยกจีสะสะชอกยะเนาะหอมปะมาชิมขาแลนเบี้ยก็ล่ะโอเคตมะชิมากาตอนี่เนาะอะแลนมาแลนเนาะนี่เว่แม่ดูอกูตั้วจุ๊บอ่ะครับอกูเนาะเออแลมาแลมาจีนาลูกชินเนาะพုံซะตึกมาบ่าวซะรอเว่แม่ตูอญาลูกบ่เนาะอะละจ้ะตะแบกคาเลยเตียนละท่านเปียวลูกอ่ะสัจฉีย่าบ่ลูกชินเนตู่เรียนี่แลมากั่วตูเป้ลูกชินจ้ะโอเคเซนบ่าวรู้เลยซะรอแลมากั่วอ่ะ14กั่วเป้ชีเดลูกชินอะกูซอเย4กั่วลောက်တော့เซียนฉะทาตั๋วบิตะแบกคาซะรอโอปะสันအပီရှင်းလို့လေရတယ်မားရဲ့ထိုင်းစာနဲ့မားရဲ့အကောင်းရည်လိုချင်စီပီဘိုင်ဘာဖုန်းနံပါတ်ဆက်သွယ်မြန်မြန်လို့ရပါလိမ့်စင်တခါတခါမေးပါနဲ့စင်ဂျေဇူးဖုန်းနံပါတ်လည်းဆက်သွယ်လို့ရဟုတ်ဖုန်းနံပါတ်ချက်တာလေဘိုင်ဘာတော့နော်အေးအေးဟုတ်ဖုန်းနံပါတ်လေးဘိုင်ဘာတော့ပါခင်ဗျာနော်ထိုင်းမနေလို့နော်တိချင်တာဟာအကုန်မေးတက်ဖို့ရရပြတယ်အကုန်လုံးစိတ်ချရပါတယ်လို့နော်မနော်အာဟောက်ပြီးတဲလေတို့တဲလေတို့လမ်းမကြီးအကွက်ကလေးတဲလေးကွက်ပဲရှိတယ်လေးကွက်လောက်တော့ဆင်ရန်ချသွားပြီနော်လမ်းမကြီးလို့ချင်တဲ့လူတော်တော်အရန်များတဲ့ဟောအမလို့ရှိရင်အလေတန်းတို့အနောက်တန်းတို့ဟာလေအလေတန်းမှာဆိုရင်65သိန်းတန်းတွေလဲလို့ချင်တဲ့လူလည်းအများကြီးရှိနေပြီနော်အနောက်မှာလည်း85သိန်းကွက်တန်းတွေလဲလို့ချင်တဲ့လူတွေအများကြီးရှိနေပြီဒီမှာနည်းနည်းလိုက်လွှဲပြီးတဲ့ခါကျရင်နည်းနည်းလိုက်ကိုအစာကနေပြင်ကြည့်ပါဟောဟုတ်ပြီဘယ်လိုလာရလဲဘယ်နေရာနေလာရတာလဲနည်းနည်းအတော့လုံးရှင်းပြထားပေးပါတယ်ရှင်နော်ဒီကနေ့မြေကွက်နေရာကိုတမနစ်ဝင်ရပါတယ်အိမ်ဘေးနာဘေးနာမဆိုလဲအိမ်ဆောင်တဲ့လူ300တဲ့မင်္ဂလာပါအများကြီး300ကျော့သွား300ဆက်ချရအောင်တနားကြီးထိုးပြီလေတနားကြီးတနားကြီးဒါထိုးတယ်မင်းကြီးတဲ့လူကအများကြီးကိုထိုင်းမှမလို့ပါဟုတ်ကဲ့ပါအဘန်ငွေလဲဆိုဘယ်လောက်လဲ800ကျော့ပါတဲလေးရေ85သိန်းဆိုရေတဲလေးဘန်ငွေဆို8000ခွဲလောက်ခွဲတော့မကြအောင်8000ကျော့လောက်ပဲကြမယ်တဲလို့လမ်းမတန်းမဆိုရေ9000လောက်ပဲကြမယ်ဘန်ငွေဆိုရေတဲလေးနော်ဘယ်မျိုးနေဘတ်စေးနဲ့နည်းနည်းခက်မှန်ပြီးတွက်ချက်လိုက်တာပေါ့ဘယ်မျိုးနေမှလဲဆိုနည်းနည်းပြောမယ်မမလို့ရှင်လိုင်းဘွဲမျိုးနဲ့ထီလုံစံပြကြေးရွာအရှိနေနေသွားလမ်းမဘေးနားမှာစာတင်ကြောင်းရှိတယ်ထီလုံစာတင်ကြောင်းဘေးနားအနောက်ပါရှင်အနောက်တမနစ်ဝင်ရပါတယ်ရှင်နော်အာထီလုံမျိုးနဲ့မဟုတ်ထီလုံစံပြကြေးရွာလိုင်းဘွဲမျိုးနဲ့ဖန်အန်နဲ့အနီးနားပါပဲရှင်ဟိုဘက်မှာဆိုဆွဲကပင်တောင်ရှိပါတယ်နော်ဒီဘက်ကနေအပေါ်ရောက်တဲ့လူဆိုဆွဲကပင်တောင်ဘယူးကြည့်လို့လဲရတယ်အရန်လဲလာပါတဲ့နေရာလေးပါရှင်ဒီနေရာမဝယ်ဆိုရင်ဘယ်နေရာမှမရှိတော့ပါဘူးเนาะအခုလိုဒီလိုချိန်ဒီလိုခါမှာဆိုရင်ပေါ့เนาะရွှေဈေးဆိုရင်လဲရွှေကမတအားဈေးတက်တယ်မိုးပေါ်ရောက်နေတယ်เนาะရွှေတွေဝယ်တွေမဲ့အစားမြေကွက်ကိုဝယ်စုထားပါမြေကွက်ဆိုတာဝယ်လိုက်ရင်ဘယ်တော့မှမရှုံးပါဘူးရှင်အုတ်ထားပေါ့เนาะအိမ်ဆိုင်ချင်လဲဆိုင်အိမ်မဆောက်ချင်လဲမဆောက်နဲ့ပေါ့เนาะဘာလို့လဲဆိုတော့ဒီမြေကွက်တကွက်ကိုဟာလीလို့ရှင်နကွက်စာလောက်ထားပေးတာတကွက်ကိုမှနကွက်စာလောက်ထားပေးပါတယ်တကယ်လို့ကိုကပတ်စံလို့တယ်တချမ်းဖြတ်ရောင်းချင်လဲဖြတ်ရောင်းလို့ရပါတယ်သူ့ရဲ့မျက်နှာကတော့ဆိုရင်ပေါ့နော်မျက်နှာစာက50အရှိအ120ရှိပါတယ်ရှင်လမ်းဆိုရင်လဲနှစ်ဖက်လာလောက်ပေးထားပါတယ်ဒီလိုမျိုးတကွက်ဆိုဒီဘက်လမ်းတလမ်းရှိတယ်ဒီဘက်လမ်းတလမ်းရှိတယ်နော်တယ်လီတို့နော်အရင်ကိုတက်နေပါပြီဒီလိုစေးနဲ့မှဘယ်နေရာမှမရတော့ပါမို့လို့သူတို့ကအမတ်ဆိုတကွက်နဲ့လောက်ပေးမှာတကွက်ဆိုရင်ရှေ့တယ်နကွက်နဲ့အာနကွက်ကိုတကွက်စာဆက်ပေးလိုက်တာရှင်။တန်တယ်နော်တန်တယ်ရန်ကိုတန်တယ်။အာမမြန်လေးလားလမ်းမကြီးရောင်းကုန်ပြီလားမနဲ့တဲ့။လမ်းမကြီးမကုန်သေးပါဘူး။ဖုံးပြန်ဆက်ပါတော့။ရှိပါတယ်။ဆက်လေးကွက်ရှိပါတယ်ရှင်။ဆက်လေးကွက်ရှိပါတယ်။ဒီဆက်လေးကွက်ကမှလေးကွက်လောက်တော့ဆက်ရန်ချသွားပြီ။ပြီးလို့ရှိရင်သူတို့ကပေါ့နော်။အဲ့လိုပတ်စံတစ်ခါတည်းခြေလို့မနိုင်ဘူးဆိုရင်30 30အရင်ခြေရပါတယ်။ငါလာအစ်ကြပေါ့နော်အပီးပေါ့နော်တဲလေးတို့နော်အရန်ကိုတန်နေပါပြီဒီလိုတော့မှလောက်ပေးထားတာမှဒီနေရာကိုမဝင်ဘယ်နေရာဝင်ရမှလဲလို့ရှင်အရန်ကိုတန်နေပြီရှင်လို့ချင်းလဲဆိုပြမြန်လေး CB မှာကြွား CB သွားမတက်ဘူးဆိုရင်အပေါ်မှာနည်းနည်းလင်းချထားပေးတယ်ကိုစိန်လာပြည့်ဖုန်းနံပါတ်ကိုဆက်တွေ့မြန်ပါဖုန်းနံပါတ်ကနေဆက်တွေ့လို့ရတယ်လို့ Viber မှာလဲဆက်တွေ့လို့လဲရတယ်
ပြီးလို့ရှိရင်ဒုတိယကတော့ကိုဟိန်းပါရှင်ကိုဟိန်းကိုလည်းဆက်သွယ်ပြီးမြန်လို့ရပါတယ်ဖုန်းနံပါတ်ဆက်သွယ်မြန်ရင် Wi-Fi ကိုဆက်သွယ်ပါပြီးလို့ရှိရင်ကိုအောင်ကိုလည်းဆက်သွယ်လိုက်ပါရှင်ဖုန်းနံပါတ်ကိုဆက်သွယ်ပါဆက်သွယ်မြန်ရင် Wi-Fi ကိုဆက်သွယ်ပါရှင်ကျေးဇူးတင်ပါတယ်ရှင် Messenger မှာတော့လာရတော့အများကြီးပဲအများကြီးပဲဒါပေမဲ့နည်းနည်းပြန်ပေးမယ်အကုန်လုံးဖုန်းနံပါတ်တွေချထားပေးမယ်နောက်တစ်ချက် Messenger မှာလာပြီးတောက်တောက်မသွားပါနဲ့လို့တောင်းပါတယ်ဘာလို့လဲပြရတဲ့တကွက်ကတော့အရှိကတော့100နဲ့30အနောက်ကအလေကတော့95သိန်းအနောက်ကတော့85သိန်းပါရှင်။90 MB တက်ကြမှာတော့လေစေစူး90 MB ပဲကြတယ်လို့ပြော။အော်90တယ်900 MB 900 MB ပဲလား။အင်းလိုချင်တယ်ရှင်တဲ့။ရွာမာမိသားစုမရှိဘူးလိုချင်လိုက်တာတဲ့။လာလေလာလေလမ်းပြီးအကွက်လေးလိုချင်တယ်။အမအေးဖုန်းဆက်ပြီးနော်မနော်တင်ထားတဲ့ဖုန်းနံပါတ်တွေမနော်စိုက်တဲ့ဖုန်းအလုံးဆက်လို့ရပါတယ်မနော်။ဆက်လမ်းမကြီးမှလိုချင်တော့ဟိုဘယ်ဖုန်းဆက်လိုက်ပေါ့နော်မင်းမြဟဲဖုန်းလေးလာကိုပြီ။ဖုန်းလေးလာတယ်မီးဖုန်းလာတာလား။ဖုန်းလာခဏခဏခဏဆောက်ပြီးနော်။ဟိုင်ကျမဖုန်းမဆက်ပါနဲ့။ကိုဟိန်းနဲ့စိတ်လာပြီးကိုအောင်တို့ဖုန်းဆက်ပါ။ကျမဖုန်းကလိုင်းလွင့်နေပါလေ။ဘူးတဲ့နော်။ဒီမှာဝါခံရတယ်လေဒီမှာတော့။တဲလေတို့တယ်လေတို့ရေနနေကိုစိတ်မဆိုးပါနဲ့နနေအခုလိုင်းလွှင့်နေတယ်ဒီမှာနနေဖုန်းကိုမဆက်ပါနဲ့ဟဲ့အချော်လေးလာပြီအချမလားအင်းအကောင်လေးလို့ချင်လိုက်အကောင်လေးလို့ချင်တယ်အချမတွေဟိုကတော့ကတော့အချမလည်းအချပဲဒါပေမဲ့အဲ့လိုနင်းတွေပါတွေလာမရှာခိုင်းပါနဲ့မော်တယ်ကွက်ရောင်းတယ်ဒါအလေကွက်လာနော်ဒါအလေကွက်95သိန်းဒီမှာ95သိန်းနော်ဒါရှေ့ဟိုမှာနောက်ပြမယ်နော်မမလို့စီစဉ်ပြမှာအဲ့ဒါနောက်တိုင်နော်ဒါအီအဲ့ဒါနောက်တိုင်ဒါရှေ့တိုင်ပါနော်မမလည်းပါစံမနော်ဒီလုံလိုင်းပွဲလမကြီးပြနာလာမတိလို့ဟုတ်ပါတယ်ရှင်ဘယ်မျိုးနဲ့ကားလဲအမဖန်ဒီလုံအကျွေးဝဲလို့မရဘူးလားအကျွေးဆိုမရဘူးအရင်ကြားဆိုရပါတယ်နော်လာကြခုကထိုင်းမှမလို့စီဘီကနေစပို့ထားတယ်နော်ဟုတ်ကဲ့အမကြီးခဏနေကြားရင်လေလိုင်းလွတ်ပြတာနဲ့စီဘီကိုစပြပေးပြန်နော်30နဲ့6ရောက်ဟို300နဲ့6ရောက်မင်္ဂလာပါပြဘလောက်လဲတဲ့အမနန်းရေပေမျက်နှာစာ50ဟုတ်အရှေ့အ120ဟုတ်ကော300နဲ့300ကြော်ပြီကျေးဇူးပါဟုတ်တယ်လေးစမ်းဒီမှာပြမယ်95သိန်းနဲ့ကွက်ဟုတ်ဒီမှာတဒိုင်းလောရှိလိုက်လာခဲ့အရှေ့မျက်နှာစာနော်အရှေ့မျက်နှာစာ50ပြမယ်လမ်းတစ်ဖက်လာနော်ကနေပြီမိမတော့ပြမယ်မူဝိုင်းလောရှိမှာမူဝိုင်းဒီမှာတဒိုင်းလောရှိဟုတ်မပြည့်တယ်နော်ဘာလည်းဘာ95ပြည့်တယ်နော်ဒါမျက်နှာစာโอ้อนาคนะสักคนอยู่มั้ยอาเซีย120မျက်နှာစာ50မြန်မာငွေ95သိန်းအကွက်လေးနောက်အကွက်တစ်ကွက်26အကွက်အရန်လာတယ်နည်းနည်းကြိုက်တယ်အမားရေလို့ချင်းရစီပီကြွားအမားအမားလို့ချင်းစီပီကြွားမနော်လို့ချင်းရဖုန်းနံပါတ်ဆက်သွယ်ပေးပါနော်ကိုအောင်လို့နဲ့ကိုအောင်ကိုအောင်ဆက်သွယ်လိုက်ပါနော်မနန်ကရတာဒီခုလိုင်းလိုက်ပြီးလို့ဆင်းရစီပီကနေမင်းများပင်နာကလည်းအမားတဲ့ပင်နာကလည်းပြောပြလိုက်ทีหลงทีหลงทีเดียวสุดท้ายมาสุดแล้วไลน์ปวยผ่านไม่มาจีบ่เนาะผ่านแน่นี่แหละบ่ผ่านแน่สุดแน่ทีหลงละมาจีบีนะครับบ่ร้อยเสร็จที่อกแกล่ะไลน์ใต้แกล่ะเลยแล้ว6ช่องอยู่มาสุดยียีด้วยอ่ะเนาะยีด้วยเนาะมาเลยร้อยเสร็จอเปนสิได้ฮอกเกสเซ่นใต้แกล่ะไลน์บ่อเมยไลน์มาจีบีโลชินะซาเปลี่ยนบีบ่เนาะแหละนะสักคนเตเล่เตเล่เตเล่ฟงนัมเบอร์สไลด์ฟงนัมเบอร์สไลด์ฟงนัมเบอร์สไลด์เตเล่อะคูฟงนัมเบอร์มาสไลด์เส
အောက်မှာကိုဟေဖုန်းနံပါတ်လည်းရှိသေးတယ်ဆက်သွယ်မြင်မြန်လိုက်အောက်မှာသူ့ရဲ့ Viber မှာတွားလိုက်ကိုအောင်လည်းရှိတယ်ဆက်သွယ်လိုက်မြင်မြန်လိုက်သူ့ရဲ့ Viber လည်းရှိတယ်တွားမြင်မြန်တော့တက်လင်းတော့ပြီးလို့ရှိရင်နန်းနန်း like ပြီးတဲ့ခါကျမှနန်းနန်းစာပြီးပြန်ပေးမှမို့လို့အခုလောလောဆယ်နန်းနန်းကစာပြန်လို့လည်းမအားဘူးဘာလို့မအားလဲဆိုတော့နန်းနန်းမြေကွက်တို့ like ပြပေးရတာမို့လို့တိခန့်ပြီးတော့တက်လင်းတို့နော်အခုလိုချစ်ခင်ပြီးအားပေးတဲ့တယောက်ချင်းစီတန်းကိုလည်းနနေကျေးဇူးတင်ပါတယ်နနေပြောမာရလေခွလွတ်ပေးပေါ့နော်အခုနနေအများနဲ့လောက်ရတာမို့လို့နနေတိခန့်ပြီးခွလွတ်ပေးပါတော့တဲလေးနော်အကိုကြီးဒီဘက်ကဘာလို့မြင်မျက်နှာစာအဲ့လောက်ထိကျဲ့ရတာပါမီလေးမြဲဥယျာဉ်ချမ်းမြေပါရှင်ဒီမှာဒီမှာပြဒီမှာတတိုင်းပြဟိုးနားမှာတတိုင်းလောရှိလားလောရှိလိုက်လားတမီလေးဥယျာဉ်ချမ်းမြေပဲမနော်ပါမြင်မှာမဟုတ်ပါဘူးရှင်မလောရှိဘူးဟိုးသူယူနော်ဒီအကွက်ဆိုရင်ရေကြီးတွင်ရမယ်နော်အပင်စီမယ်နော်လာလာအဲ့ဒါဘာနနာတော့တချောက်လားဟုတ်တယ်အဲ့ဒီကနေခေါ်တဲ့ဒီခဏခဏထိုင်နော်လို့ရှိနော်ဒီမှာနော်ဒါပါချောက်ွက်လာတယ်ဒီမှာတက်တက်လာလို့ရှိလမ်းမကြီးဒီမှာပဲတက်လိုက်ဦးဒါ65တိတ်တက်ပြီဟုတ်လမ်းမကြီးနေနေ65တိတ်နော်တက်လိုက်တာရှိလေရှိရဲ့ကျဲ့လေကျဲ့လေဒီမှာအရင်တက်လာဒီမှာတင်းနေဒီသားကိုနေတဲ့လုံးအောင်ဒီဒီအပြင်ရှင်းမိခွဲဆိုရင်ရည်တွင်ပါရယ်နော်ရည်တွင်လည်းပါတယ်ဒီမှာဒါဘာပြင်လဲဆိုတော့နွယ်နွယ်ပြင်ပါလို့ရှိမနွယ်နွယ်ပြင်
ตะเย็ดดิเอ้ออกั่วนะบ้า26ตัวมาคันดูโลสิเดี๋ยวแท้ตูโลยาได้อย่างงี้เว้ย65กว่าป่ะเช็คก็ไอ้เราที่ดาโลสิเฮ้แล้วโอ้ไอ้นี่อะมาเมย์ตรงอ่ะพุงเสร็จละเปลี่ยนดิเอ้ยแล้วกดแชร์โหลจริงเนาะเราบาโลพุงเสร็จอ่ะไม่ติดอันนั้นไม่นำบันนี่นี่ล่ะลีนี่นี่เป้าแล้วพี่หาล่ะไม่มาตองคุณไหนท่านนั่งกันมาหลูชินเดะบลูเวอ่ะอะเมเปียวอ้งเปียวดิมาเปียวอ้งดิมามีนี่แหละท่านนั่งกันมานี่แหละหลูชินเดะแหละบลูเวอ่ะไม่ได้มานานอีแหละเลเลดิมานั่งกันก็อญูสิล่ะอืมเลเลอดอดิสิล่ะอืมสิเสร็จต่อยเมียนๆตะเกลอมายาบุสุยินแน่ๆโอเมแน่ๆล่ะจิไปแม้แน่ๆสาจุสาดันด้วยลงไปแม้พี่จะท่านนั่งกันปุ๊บไปแม้บันน่ะปุ๊บไปแล้วมันน่ะอกไก่อ๋อแต่เลเนาะเตเลโลชินเลยสุเยเนเนโอပြောเบอกွက်ไจ้เลยไจ้แต่อกွက်สุเยเนเนสาจုတ်ฉုတ်ไปมั้ยพี่รู้ชิเตเลเนี่ยมะป่องติ๋นบ่เนาะณอุตบัตตุสาจုတ်ฉုတ်ได้เลยสุดอเตเตเนี่ยมะป่องติ๋นก็อดิกบ่เนาะเตเลเนาะณอุตบัตตุสาจုတ်ฉုတ်มั้ยพี่รู้ชิเตเลมะม้าโอประสันปุ๊บไปอดิสาจုတ်เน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 ทายแน่กันโอปุ๊บไปมั้ยพี่ยาล่ะกွယ်มะพ้อโตพ้อนี่มาเลยอเมโอเสร็จละยังโลไม่ยาอเมอเมยาได้มะล่ะยาအမေကိုဆက်လိုက်ပါတော့ဆက်လိုက်တာလေခဲကွယ်မြေရန်လို့ကျင်တော့မိမိရဲ့မောက်လေးပါရိုက်ချင်တယ်အရာရာဟဲ့ဈေးစိုးပါအမိုင်းရန်လို့ချင်306ဟုတ်ကဲ့အားလုံးစိတ်ချရပါလေနော်တဲနော်အေးစိတ်နေလေနော်ပြန်ပြစ်တော့မယ်လောက်ပါအောင်လိုက်တယ်မှာကျွန်မကြောက်နေပြီကျွန်မဘာအောင်စားသေးရန်ဖြစ်ကြပါနဲ့လို့တောင်းပန်ပါတယ်296ရောက်မင်္ဂလာပါဟုတ်ခြေတော့ချင်းကဖုံးမမိုင်းနာရပန်လူလိုက်မနေယောခြေတော့ချင်းကဖုံးမမိုင်းနာအဲ့ပလိုက်လူရင်တဲ့ချင်းကဖုံးနာအော်နေချလာနာမော်လာပြီအမေကတင်တန်းတက်တယ်လူပဲရောက်လဲလောရှိအာ33ရောက်ပါရှင့်303ရောက်ပါရှင့်အာကျေစုပါလမ်းမနားကြံသေးလားလဲဖုန်းဆက်ပါဖုန်းဆက်ပြပါနော်ကိုကိုဟင်းဖုန်းကိုဆက်ပြပါနော်ကိုကောက်လေးကိုတက်ပြေကိတ်တော့လာမကြီးနာလို့ရှင်ကိုဟင်းဖုန်းကိုအခုချက်ချင်းဆက်တွေ့ပေးပါနော်ဘာလို့လဲဆိုတော့ဆက်တွေ့တဲ့လူများနေလို့ပါရှင်မင်္ဂလာပါမင်္ဂလာပါရှင်ကောက်လေးနဲ့ကောင်နဲ့ဘသူအိုကိတ်လဲဟုတ်ကောက်လေးကိတ်တယ်နော်ဟုတ်ဘွာလည်းကဲကိတ်တယ်နော်ဟဲ့ချန်ရောပြင်ပြရတာဟာဟာတော်ရှင်လာမကြီးပြီလို့ရှင်တော့ကိုဟင်းဖုန်းကအခုပဲဆက်တွေ့ပေးပါနော်ဘာလို့လဲဆိုတော့လူပျောက်သွားပြီမှာသွားကြုံနေတော့လာတို့တို့ပေါ့ပါမယ်ပေါ်တမ်းမယ်85တိုင်းတဲ့ကွက်ပြောင်းမှာ85တိုင်းကတော့ပြောဘူးอ่ะ85တိုင်းနောက်မှာတော့တင်တော့ဟာ85တိုင်းတဲ့ကွက်ဘူးပါလားမလားဟဲ့မားတယ်မမကွက်ချူကြီးပါဟာကွက်လေပါကွက်လေဟိုကွက်လေဟဲ့စိတ်နေအဒီမှာပဲဒီမှာဟုတ်ကဲ့မို့မို့မို့တော့သားပါပါ85တိုင်းတဲ့ကွက်နေပါရှစ်ဟုတ်ကဲ့ပါဟိုမှာတဒိုင်းဟိုမှာတဒိုင်းလောရှိရရနေဦးရီချံမြေလောပါချံတော့ဒါအရင်ကတော့အရင်အရင် professional လုပ်ပြီးကိုဟင်းယူအာသွားပါပြီမကွက်ပါတဲလေးတို့ရေကွက်ပါဟိုအနောက်မှာ120ပေအားလေအတူတူပဲဈေးကမတူဘူးဆိုတာအရှင်းနဲ့အနောက်နဲ့ဟုတ်တဲလေးအရှင်းနဲ့အနောက်နဲ့မို့လို့ဈေးကမတူဘူးဟုတ်အဲ့ဒါကြောင့်85သိန်းတန်ကအနောက်ကွက်လေးပါဟိုမှာလောရှိပေ120မျက်နှာစာ50မြန်မာငွေ35ဒီမှာတော့ဒီတိုင်းတော့မှကြည့်ကြပါဦး85တိုင်းပါရှင်ဒီတိုင်းပါရှင်အင်္ဂလိပ်စာလာမြင်းနေအင်္ဂလိပ်မှာကျွန်မအင်္ဂလိပ်စကားမတတ်ဘူးကျေးဇူးမသိဘူးဒီမှာ Last part thank you so နေရာကျော်တော့မကူတီလိုက်နေရာလိုက်တော့လိုက်နေအဲ့လိုမျိုးပဲဖြစ်နေတယ်ဟေးဟိုအရှင်းပါပဲပြောရမယ်မှာလားဟဲ့မိမိစံရဲ့တဲ့ပူတော့မယ်ပြောမယ်မောင်းမောရတော့မယ်။ဒါကတော့85သိန်းဒါက95သိန်းတဲ့နော်။ဟိုမှာ85သိန်းမှာရှင်။ဟိုမှာကျတော့95သိန်းနော်။ဟိုမှာ95သိန်း။ဟိုမှာရှင်းမှာကာရက်ထားတာနော်။အဲ့ဒါကတော့100နဲ့30ပါနော်။အဲ့ဒါတော့လမ်းမပေးပါနော်။လမ်းမပေးတော့ကျတော့ဘာလို့လဲဆိုတော့လှူချင်တဲ့သူများလို့တဲ့။အဲ့ဒါကျတော့လေဟိုဘယ်ကိုဟိန်းဖုံးကိုလေအမြန်ဆက်တွေ့ပြီနော်။ဘာလို့ဆိုတော့ကိုဟိန်းနဲ့ကိုအောင်ဘောနော်အမြန်ဆုံးဆက်တွေ့ပေါ့နော်ဘာလို့ဆိုတော့လမ်းမကြီးပြီလမ်းမပြီကတော့လူနေကြတဲ့နော်အဲ့ဒါကြောင့်ဝါးဝါးညဟာတစ်တာလေဘယ်လိုတက်ကြီးလဲ600ကြီးဝါးအဲ့ဒါကြောင့်လမ်းမကြီးပြီနာလို့ချင်းပေါ့နော်အမြန်ဆုံးဆက်တွေ့ပေါ့နော်တဲ့နော်
ลุ่นนี่จ้าเลยวะเนาะงวยเชียบีวายพี่เนาะอีจ้าเนี่ยเลยงวยเชียได้ตัวเลยสี่ตัวบีเลี้ยวเนาะเต้นเนาะให้สักลีกว่าสุดลีกว่าสุดเบ็ดเบ็ดกว่าจังเลยอ๋อเฮ้ยเท่าเดียวเลยกาลามาบีอะคู่เลยชาหนีได้หนีอย่างกันเลยแต่แม่กามากาจะถ่ายตัวละอะไรแล้วมาบีมามาแล้วมาบีหน่อยเต้นเนาะอะคู่ตอบยากไปไหมเต้นเนาะฮะลูกจ้าบ่าวมุดอยู่เลยอุ้ยมุดตาอามาแข่งแล้วเลยอามาแข่งเจ๊พี่ว่าตายากันตายากันไหนบ้างเนาะตะคุกคู่เชื่อเสียงพี่ภาษาในกรุงเทพอันบีบาร์เลยเนาะตายากันเนาะอามาแข่งบีบาร์เลยเป็นน้ำอะไรนะพะแอนพะแอนเนาะพะแอนทีหลงลายบวยลายมาจีบีเวลอามาเวลบิวจ้าบีมาพี่แม่เนาะเป็นมิวเนี่ยมาเลยเป็นน้ำอะไรสูมาพี่แม่ตีจ้าตีมามาสวยมาเนาะมามาจีพะแอนทีหลงลายบวยลายมาจีโตเนาะมาสิทธามีอะไรโอเคมีอะไรสิมีอะไรเออเจ้ารูปยาบีบีเนาะอะคุมามันนั่นมีจนยังละไหมล้อเชยสิมีดีเลยชิสเซงอ่ะตั้งแต่รีบยาบาร์เราเลยมาปยาอีกเทมเอาไปยาอะไรดอกมาเตะเนี่ยเต้าหนอดีมาเนี่ยเต้าเมียมามันเนี่ยเส้นเต้าโดนเนี่ยเส้นเต้าโดนเนี่ยเส้นลีโดมาอาดาโดชิสเซงอ่ะตั้งแต่บ่เนาะได้เอาไปแข่งกันก่อนก็เส้นอ่ะตั้งเฮ้ยเอาแก่ปากกันยังมวยมาเราสิมวยอ่ะมีเส้นเยอะมาชิสเซงอ่ะตั้งแต่ชิสเซงอ่ะตั้งแต่ปีอะไรใกล้นะทุเรศไหมจบจ้าแม่อาลองอะคุจีนี่ได้ตู้ด้วยอาลองด้วยบ่เนาะคุณน่ะเนเน่ดูแลปะนี่ได้มีกว่าแล้วปะอยู่ว่าพี่อะคุเนเน่เล่นชินเล่นอย่างบ่เนาะเนเน่ดูลำมาจีเบลำมาจีสู่ล่ะอะแท้ตะมินิวินลายเยมีกว่าชะนี่ได้เนี่ยลำมาจีบีก็บ่เนาะทีมา14กว่าแล้วสิบาเลยดี14กว่ามาสู่นัมเบอร์9ตัวกว่ามาแล้วฉี่ว่าพี่เนาะรู้ชื่อจำแนกกว่ามาด้วยสู่แล้ว2กว่าล่ะ3กว่าล่ะไม่ตีหู4กว่าลูกเปียวท่าเลย4กว่าเซียนฉะท่าพี่แต่เนี่ย10กว่าไปจําได้อปอไดก็อปอไดก็မျက်နှာစာ90အရှိယ120မျက်နှာစာတွေကအတူတူပဲဈေးကတော့မတူဘူးရှင်။ဘာလို့ဈေးမတူတာလဲဆိုတော့အရှိတန်လေးတွေကပို့ပြီးတော့လဲမြင့်နေပို့ပြီးတော့လဲမြေကလာတယ်မို့လို့အဲ့ဒါကြောင့်မြန်မာငွေ300နဲ့30ယူပါတယ်ရှင်။အလဲတဲမှာဆိုဘာလို့95သိန်းယူလဲဆိုတော့သူတို့ကနည်းနည်းလေးမြင့်နည်းနည်းလေးအာနေတဲ့နေရာဆိုနေတာပေါ့နော်တိုင်းနေတာလည်းမဟုတ်ဘူးရှင်နေလို့ရပါတယ်ရေလည်းမကြည့်ဘူးနော်ရေမီးအောင်ရပါတယ်ဒါ95သိန်းပေးဆိုရင်လည်းမျက်နှာစာ90အရှိယ120အတူတူပဲရှင်ဒီကလည်းတန်းမှာဆို95သိန်းကြီးပါရှင်နော်အပေါ်တန်းက130သိန်း130နည်းနည်းပြောပြီးနော်တေချာပြောမယ်တေချာနားထောင်ကြမယ်နည်းနည်းလည်းမောနေပြီဒါရှင်းပြပြီလို့ရှင်နည်းနည်း like ပေးပါမယ် where you are ပေးခြင်းတဲ့သူတယောက်ချင်းစီတိုင်းနည်းနည်း like ပါလေဆက်တွေ့လို့လည်းရတယ်အပေါ်မှာလင်းချက်ထားပေးတယ်ကိုစိန်လားပြည်ဖုန်းနံပါတ်ရဲ့ကိုဟိန်ဖုန်းနံပါတ်ရဲ့ကိုအောင်ဖုန်းနံပါတ်ရဲ့ဆက်တွေ့မြင်မြင်လို့ရပါတယ်တွားမင်းမြဲမှာကိုလိုချင်တဲ့အွက်ကိုပြပါဒီတော့ကို screen shot ရိုက်ပြီးတော့တေချာလေးတွားမင်းမြဲမှာလို့နည်းနည်းပြောချင်ပါတယ်အောက်တန်လျာ85သိန်းပါရှင်เนาะဒါလေးပါရှင်ပေးဆိုလဲ90အရှိ120ပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့မမလောရှိတဲ့အကြာစီထွက်ပါ like ရတယ်ပါအားလုံးဒီမြေကွက်ကိုအားလုံးပိုက်ဆိုင်နိုင်ကြပါစေလို့ဟုတ်ကဲ့အရှုပ်ရှင်ခင်းပါတယ်အမားကြီးအရှုပ်ရှင်အကုန်ကင်းနဲ့အမားနော်အမားခန့်ချက်နော်အရန်ကင်းပါတယ်အမားနော်ဘာမှစိတ်ပူစရာမလိုပါဘူးနော်ယုံကြည်ယုံကြည်စိတ်ဆမအားပေးပါနော်အခုတော့ live ပြေးပါတော့မယ်ရှင်အားလုံးပေါ့နော်အခုနည်းနည်းရောင်ချပေးနေတဲ့မြေကွက်တွေအားပေါ့နော်လုံးဝစိတ်ပူစရာမလိုဘူးအာမခန့်ချက်ရှိရောင်းချပေးပါလေရှင်နှုတ်ဦးတဘောတူစာချုပ်ချုပ်ပေးပါလေဥက္ကဋ္ဌတွေနဲ့လည်းအတူတူပေါ့နော်ပီဇာတွေလည်းလုတ်ပေးပါလေအမီပါပေါ့နော်ဝဲသူပီဇာအမီပါလုတ်ပေးပါလေရှင်အရစ်ကြနဲ့လည်းရပါတယ်တိန်30ရင်သွင်းရပါတယ်9လအရစ်ကြအပီးသွင်းပေးရပါလေရှင်
ကျေးဇူးတင်ပါတယ်ဘာမှစိတ်ပူစရာမလိုဘူးเนาะအရှုပ်ရှက်ကင်းပါတယ်ရှင်ကျေးဇူးတင်ပါတယ်ဒီမြေကွက်ကိုဝယ်ယူအားပေးတဲ့သူတယောက်ချင်းစီတိုင်းနည်းနည်းသူကျေးဇူးတင်ပါတယ်လောက်တမလုပ်ငန်းတွေကံကိုင်းတွေအကုန်လုံးစင်ပြေပြီးတော့အောင်မြင်ပြီးကြီးပွားတိုးတက်နိုင်ကြပါစေရှင်တက်ကြီးသုံးပါးမှလည်းကျော်လွှားနိုင်ကြပါစေရှင်အသက်ရှူတိုင်းကိုဝင်ပါစေရှင်ကျေးဇူးတင်ပါတယ်ရှင်လိုက်ကတလောက်လေးပါပဲပြီးလို့ရှင်အဆောက်အဦကနေမကြည့်ရတဲ့လူတွေပြန်ကြည့်ပါလူဘလောက်လဲရှိလဲလို့ရှင်เนี่ยจ่อจีซูบาอยู่เมย์ส่วนเมสเซนเจอร์ไปบ่าจ๊ะบ๊ายบายสุดท้ายวันนี้มาดิว่าเราใกล้สุดไปบ่าดิเนาะ